ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလိုလာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာအင်ကိုရောက်ပြီဆိုတာနဲ့ခမေဦးတစ်လုံးတက်ပြီးမသိညွန့်ရေချိုးရံအတွက်ရေကပြင်ကိုထွက်လာခဲ့ပါတယ်တူလက်ထဲမှာရှော့ဖွေရမယ်အဝေဟောင်းတချို့ပါလာခဲ့ပါတယ်တနေ့ကောင်ပဲရွရတာမို့ညနေဆောင်တော့ညစီစီဖြစ်နေတာနဲ့ရေချိုးခြင်းနဲ့အဝတ်တွေပါရှော့မယ်ဆိုပြီးရေတိုင်ကိုရောက်ရှိလာခဲ့ပါတယ်ရေတိုင်ကအိမ်နောက်ဖေးမှာပါလာတဲ့အဝတ်တွေကိုတိုင်းတိုင်းနဲ့ရှော့ဖွေပြီးကိုတင်မောင်လုပ်ပေးထားတဲ့ဝလုံးတန်းမှာအဝတ်တွေကိုလှမ်းလိုက်ပါတယ်အချိန်ကနေဝင်စားပြုနေပြီနေမပူပေမဲ့လေနဲ့တွေ့ချောက်လိုက်မယ်ဆိုပြီးအဝတ်တွေကိုကြကြနာနာဖြန်ပြီးလှမ်းနေလိုက်ပါတယ်။အဲ့ဒီချိန်သူ့နောက်ကျောပေးထားတဲ့ရေတိုင်ကရေကြတန်ကြလိုက်ရပါတယ်။မသိညုံကလက်မကြည့်ပဲသူ့ယောက်ျားကိုတင်မောင်အလောက်ကပြန်လာတဲ့အထင်းနဲ့ကိုတင်မောင်ကြီးစားပြီလားခဏတော့စောင့်အောင်တော့ကျုပ်ရေချိုးပြီးတော့တမန်အတူစားကြတာပေါ့ကိုတင်မောင်ကလက်သမားဖြစ်ပါတယ်။အလောက်ကပြန်လာရင်အခုလိုရေတိုင်မှာလာပြီးတော့ခြေထောက်လက်ထောက်ဆေးပြီးမျက်နှာတက်တက်ပါတယ်။ပြင်းတော့မသိညုံခုခတ်ပေးတဲ့ထမင်းကိုတံပီးစားတတ်သူပါအဲဒါကြောင့်မသိညုံကသူ့ရေချိုးတာခဏဆောက်မအောင်လို့လှမ်းပြီးပြောတာပါမသိညုံအဝတ်တွေလှမ်းပြီးတော့ရေတိုင်ကိုပြန်လာခဲ့ပါတယ်ကိုတင်မောင်ကမရှိတော့ဘူးမသိညုံစိတ်ထဲဒီယောက်ျားတင်မြန်ပါလားဆိုပြီးတွေးလိုက်မိပါတယ်အဲဒါနဲ့မသိညုံကစင်ဦးတဲကရေကိုခတ်ပြီးချိုးမယ်အလို့သူခုနကထားခဲ့တဲ့ရေဖလားကိုမတွေ့ရတော့ပါကိုတင်မောင်များရေဖလားကိုယူသွားလားဆိုပြီးတော့ကိုတင်မောင်တော့ရေဖလားကိုယူသွားသေးလားအိမ်ထဲကပြန်ပြေးတယ်မကြရပါအဲ့ဒီချိန်မသိညုံကြောပေးထားတဲ့အနောက်ဘက်ကနေတရှက်ရှက်ဆိုတဲ့အတန်ထွက်လာပါတယ်အတန်တက်တက်ကြားလိုက်ရလို့လားမသိမသိညုံရဲ့မျက်လုံးကအနောက်ဘက်ချန်စီယိုဘက်ကိုရောက်သွားပါတယ်အဲ့ဒီမှာသူရှာနေတဲ့ရေဖလားကိုတွေ့လိုက်ပါတယ်ဟင်ရေဖလားကဘယ်လိုလုပ်ပြီးအဲ့ဒီနေရာရောက်နေတာလဲရေဖလားကချန်စီယိုနာကမြေပေါ်မှာမှတ်ခုံလေးပါဇဝေဇဝါနဲ့မသိညုံရေဖလားကိုတွားယူလိုက်ပါတယ်မသိညုံရေဖလားကိုယူပြီးခက်မြမြန်ရေချိုးလိုက်ပါတယ်ရေချိုးနေရင်လည်းကိုတင်မောင်များဘိုက်ဆာလာလို့ဒေါသထွက်ပြီးရေဖလားကိုလွတ်မြေ့လိုက်တာလားလို့တွေးလိုက်မိပါသေးတယ်ရေချိုးပြီးတခါဟင်ဒီပေါ်တင်ထားတဲ့ထမင်ကဘယ်ရောက်သွားပြန်တာလဲရင်တိုင်တဲ့ဘေးကချောက်ခဲတော့မတင်ထားတဲ့ထမင်ကပြောင်းနေပြန်ပါလေ။အဒီမှာခုနလိုပဲတရှက်ရှက်ဆိုတဲ့အတန်တက်တဲ့ကိုထပ်ပြီးကြားလိုက်ရလို့သူ့လက်ကြည့်လိုက်ပြန်ပါလေ။ထမင်ကမိဘမအခောက်လိုက်ကလေး။ဒီတခါမသိညော့အတော်ကိုဒေါသထွက်သွားပါလေ။ဒီယောက်ျားသူ့ဟာသူ့ဘိုက်စားလဲခူပြီးစားနေပေါ့။ဘယ်နဲ့သူ့ထမင်ကိုလွတ်ပြရတာလဲလို့ဒေါသဖြစ်သွားပြီ။ကိုတင်မောင်ရှင်တယောက်ထဲပဲလှုပ်လို့နေရတာမဟုတ်ဘူးနော်။တို့လေတနေကုန်အကြီးများတို့စီမှာပဲပြေးလိုက်နေရတာတကယ်တည်းမိမကခုပေးမှာထမင်းစားလို့ရတယ်ထင်နေလားမသိဘူးမတိန်ညုံကအဒီလိုပြောပြီးတော့သူ့ထမင်းကိုတောက်ောက်ပါလေအိမ်ထဲကနေဘာခွန်းလုံးပြန်တာမှမကြားရပါဒီထမင်းကဒီနေ့ညနေမှာအကြီးများကသူ့ကိုဒါလေးကညီနဲ့လိုက်မှာအေးယူသွားတော့ငါညီကိုအလကားပေးလိုက်တာနော်တိန်ညုံအဒီလိုဆိုကပေးလိုက်ခြင်းဖြစ်ပါလေအကြီးမြတ်ကမပေးစဘူးပေးလိုက်တာဆိုတော့မသိညွန်လဲဝမ်းသာအားရယူခဲ့ပြီးညနေရေချိုးပြီးတခါလဲချက်ဝတ်ပြစ်မယ်လို့အကြီးမြတ်အင်္ဂရဲကကြိမ့်လာခဲ့တာပါအကြီးမြတ်ကအင်မတန်ကိုကဆိနေတဲ့သူပါပတ်စံချမ်းသာတယ်အဲဒါကြောင့်အပေါင်ခန္ဓာငွေရိုးချိတာမျိုးတွေကိုလည်းလှုပ်လို့ရှိပါတယ်လဲရီယာတွေကိုလည်းအတော်များများပိုင်ပါတယ်မသိညွန်ရေစိုးထမင်းကိုထမင်းတက်နဲ့လဲလိုက်ပါတယ်ထမင်းသားလေးကအေးအေးလေးဆိုတော့ဝတ်လို့အကောင်းသားလို့အတော်ကိုသဘောချသွားပါတယ်။ထမင်းကအဟောင်းမဟုတ်တယ်လို့အတိအကျချုပ်လည်းမဟုတ်ပါ။ဒါပေမဲ့အတော်ကိုလက်ပါတယ်။အယောင်မကြသေးပါ။ထမင်းလည်းပြီးမသိညို့နောက်ဖေးပေါက်ကနေပဲအိမ်ထဲကိုဝင်လိုက်ပါတယ်။ထမင်းအိုကနေရာမပြတ်သေးတော့ကုတင်မောင်ထမင်းမစနိုင်သေးပါ။အဲ့ဒါနဲ့သူလည်းတနခါလေးမို့ချောက်ပြင်းရှိရာအင်ရှိကန်းကိုထွက်လာခဲ့ပါတယ်။ဟင်ဒီယောက်ျားဘယ်ထွက်သွားတာပါလဲ။အင်ရှိကမ်းမှလည်းမရှိပါလား
။သွားရင်လည်းသွားမယ်ပြောတော့တာမဟုတ်ဘူး။ဘယ်နဲ့လူပါလဲ။မသိညုံကသူ့ယောက်ျားကိုမကြင်မနှက်ဖြစ်ပြီးမြည်တုံတောက်တင်းနေပါလေ။တနက်ခါတော့ကောင်းကောင်းမလူနိုင်ပါ။တော်တော်လိမ့်ပြီးထမင်းနဲ့လိုက်မဲ့အင်ကြီးကိုရွေးပြီးဝတ်လိုက်ပါလေ။အင်ကြီးဝင်ရင်လည်းမသိညုံကထမင်းတက်ကလေးနဲ့ငါထွေးရိုးအိမ်ကိုသွားပြီးလဲအောင်မှာပဲ။အိုးသွားလို့မဖြစ်သေးပါဘူး။တော်နေကြကိုတင်မောင်ပြန်လာလို့ထမင်းခုခက်ကျွေးရအောင်ပါဒီယောက်ျားကတော်တော်ရဲ့အဲ့ဒီလိုနဲ့မသိညော့ခင်ဗျာသူ့ယောက်ျားကိုတင်မောင်ပြန်လာနှုန်းနှုန်းနဲ့စောင့်နေလိုက်တာမှောင်သွားတဲ့အထိပဲမသိညော့လည်းပိုက်ကလည်းစားယောက်ျားကလည်းမလာဆိုတော့ဒေါသထလာခဲ့ပါတယ်သူ့ယောက်ျားပြန်လာတဲ့အထိမစောင့်တော့ပဲတယောက်တည်းထမင်းနဲ့ခုခက်စားလိုက်ပါတယ်သူကတော့ကစုံရကြုံနဲ့ငပိရဲ့တခွားသီးနဲ့စားပေမဲ့သူ့ယောက်ျားတက်ကတော့ကျော်ရဲဟင်းဆိုင်ကနေဝယ်လာခဲ့တဲ့အမဲကျော်လေးတစ်တုံးနဲ့အစုပ်ကျော်လေးနှစ်တုံးကိုခြံထားပေးလိုက်ပါတယ်။သူစားပြီးတော့ထမင်းဝိုင်းကိုအုပ်ဆောင်နဲ့အုပ်ထားလိုက်ပါတယ်။ပြီးတော့ဆေးစရာရှိတဲ့အုတ်ခပကန်နဲ့ဆေးပြီးတော့အင်းရှိကိုထွက်လာခဲ့ပါတယ်။ဒီညတော့ထွေးရည်အိမ်ကိုတောက်ပြမယ်မထင်တော့ပါဘူး။တိန်နာကြကဘယ်ချိန်မှပြန်လာမှလည်းမသိနိုင်ဘူး။ယောက်ျားများတဲလက်တကူကောင်းဆန်တဲ့ကိုသူထင်ရသူထွက်နေတော့တာပဲ။မသိညုံကအဲ့ဒီလိုခရရည်လိုမြည်တွန်တောက်တင်းနေတော့မှချောင်းဝကိုကိုတင်မော်တရဆိုက်တိုင်မတဲ့ရောက်ချလာပါတယ်။အဲ့ဒီမှာမသိညုံပါဇက်ဟောင်းလောင်းနဲ့အံ့ဩတော့ပါတယ်။ကိုတင်မောင်ကတူတွေလော့တွေပါတဲ့ဘေးလိုအိတ်ကိုလော်ရသားနဲ့အိမ်ထဲကိုဝင်လာခဲ့တာပါ။သူ့ရဲ့ပုံစံကအခုမှအလောက်ကနေပြန်လာတဲ့ပုံပါ။ရှင်အခုမှအလောက်ကနေပြန်လာခဲ့တာလား။မသိညုံကစဝေစဝါဖြစ်နေဟန်နဲ့မေးလိုက်တဲ့အခါကိုတင်မောင်ကအေးဟာဒီကနေ့နောက်ကြတယ်အမိုးတို့ကိုအပြိမိုးနေရလို့အလုံးနောက်ကြမှပြန်ရတယ်ကဲမိမငါပိုက်စားသားဟာထမင်းခုတော့စရအောင်ကိုတင်မောင်ကရိုးရိုးသားသားဖြေလိုက်တော့မသိညုံတကူလို့တသိမွန်းညင်းတွေတဖြည်းဖြည်းထကုန်ပါလေဟုတ်တယ်လေသူအဝင်လန်းနေတော့ကရေတိုင်ကိုလာပြီးတော့ရေတွေတပြားများဆေးသွားတာဘာတူလဲပြီးတော့ရေပလားလို့ထမင်းတို့ကိုလွတ်ပြစ်တာကရောဘာတူလဲသူခင်ဗျာမြင်လဲမမြင်လိုက်ရပြန်တွေးကြည့်ရင်တဲထည့်ရင်ဖို့ဖြစ်စရာကောင်းနေတယ်မဟုတ်ပါလားချက်ချင်းပဲမသိညို့ကိုတင်မောင်ရှိရာကိုတိုးကပ်သွားပြီးအိမ်ထဲကိုမရေတရေလှမ်းကြည့်လိုက်ပါတယ်ပြီးတော့ကိုတင်မောင်ပြန်မြောက်ခင်ကသူတွေ့မြင်ခဲ့သမျှကိုခက်တူတူပြောပြလိုက်ပါတယ်အဲ့ဒီတော့မှကိုတင်မောင်လည်းမျက်လုံးပြူသွားပါတယ်ပြီးတော့လွယ်ရီထဲကနေလက်သမားသုံးတူကိုထုတ်ယူလိုက်ပြီးလက်နက်ဖြင့်နဲ့ခိုင်းထားလိုက်ပါတယ်အိမ်ထဲမှာမရှိနေမလားတိညောမပြောတော့ဘူးကိုတင်မောင်ရေသူတို့စိတ်ထင်ကသူတို့ channel ကိုလူသိတဲ့ခိုးတယောက်ရောက်နေတယ်လို့အောက်မေးမိကြဟန်တွေ့ပါတယ်ကိုတင်မောင်ကရှေ့ကဥဆောင်ပြီးအိမ်ထဲကိုဝင်လိုက်ပါတယ်ကိုတင်မောင်လက်ထဲမှာတူတချောင်းရံပြူလာရင်အသင်ခုခံနိုင်မို့ပါအိမ်ထဲမှာမိရင်ထွန်းထားတော့ထင်သာမြင်သာရှိပါတယ်ကိုတင်မောင်မျက်စိရှင်ရှင်နဲ့ပြေချာလေးလာကြည့်တယ်အိမ်ထဲမှာတော့ဘာမှမတွေ့ပါအဲ့ဒါနဲ့ကိုတင်မောင်ကဓမိကိုယူပြီးအိမ်တော်ဖေးရေတိုင်းဘက်ကိုထိုးကြည့်ပြန်ပါလေအဲ့ဒီမှာလည်းဘာကုန်းမှမတွေ့ရပြန်ပါကိုတင်မောင်သမင်းမဘက်ကိုပြန်လဲကြည့်တယ်သဘောကတော့မင်းဥစာဟုတ်ကောဟုတ်ရဲ့လားပေါ့အိုးကျမကဘာကိစ္စရှင်ကိုလိန်ပြောရမှာလဲအတိတ်ပဲမရှိတော့ကိုတင်မောင်တပြင်းချလိုက်ပြီအခုဘာမှမတွေ့ဘူးဆိုတော့ထွက်သွားပြီနေမှာပါကဲကွာငါလည်းစားလာပြီထမင်းခုတော့ကိုတင်မောင်အဲ့ဒီလိုပြောတော့မသိညုံနည်းနည်းအကြောက်ပေါ်သွားပါလေကိုတင်မောင်ကနောက်ဖေးတော့ပြီးတော့ခြေလက်မျက်နှာစိတ်ကြောနေပါလေမသိညုံကသူ့ယောက်ျားတက်ထမင်းခုတယ်ကိုတင်မောင်တက်ထမင်းခုပြီးတော့မသိညုံကဇဝဲဝဲကအုပ်ဆောင်ကိုနှမ်းလိုက်တဲ့အခါအော်မလေးကိုတင်မောင်ရေမိမဖြစ်သူရဲ့အလန်တကြားအော်တန်ကြောင့်ကိုတင်မောင်အိမ်ထဲကိုပြေးဝင်လာပြီဘာလဲဘာဖြစ်တာလဲတိညောဘာဖြစ်တာလဲအဲ့ဒီလိုမေးလိုက်တဲ့အခါမသိညောတရားမျက်စိမျက်နှာတွေပြက်နေပြီးဟင်းပင်ကန်ကိုလက်ညှိုးထိုးပြပါလေပကံထဲကအမဲသားကြော်နဲ့အစုပ်ကြော်တွေမရှိတော့ဘူးအခုနောက်ကပဲကျမအသေးချာပကံထဲမှာထည့်ပြီးတော့အုပ်ဆောင်နဲ့အုပ်ထားခဲ့တာကိုတင်မောင်မသိညောမျက်နှာကိုတေချာကြည့်လိုက်ပါလေသူအခက်ခဲရသလောက်တော့မသိညောလက်ညှိုးဟန်ဆောင်ပြောနေတာမတွေ့ရပါအဲ့ဒါနဲ့ကြောင်များဝင်စားတော့လာမှမသိတာ
အဲ့ဒီလိုခပ်ဖို့ဖို့ပြောလိုက်ပါတယ်မသိညုံကခေါင်းကိုခါရမ်းပြပြီးကျမအုပ်ဆောင်နဲ့အုပ်ထားခဲ့တာလေကြောင်ဝင်စားရဆိုလဲအုပ်ဆောင်ကနေရာပြတ်နေရမှာပေါ့ဒါလည်းဟုတ်တာပဲတခုကဟင်းခုစားသွားတာများလားဒါတော့မဖြစ်နိုင်ပါခိုးခြင်းခိုးတခြားတံမိုးရှိတာခိုးသွားမှာပေါ့ကိုတမတင်သားပြီတော့ဘောကသူ့ကဆက်ကိုလမ်းကြည့်လိုက်ပါတယ်ကဆက်ကအခမ်းအနားရှိနေပါတယ်တကယ်ဆိုတခိုးကအဲ့ဒီကဆက်ကိုအသာမယူသွားရုံပါအခုတော့ကိုတမလည်းကောင်းချုံမခံနေတာနဲ့ကဲဟာနေမစီတော့ရှိတာနဲ့ပဲငါစားလိုက်တော့မယ်မတိုင်ညုံကတပြင်းချလိုက်ပြီအင်းအင်းဒါဆိုလဲကျွန်မကြက်ဦးလေးကိုမှုကြော်ပေးမယ်အဲ့ဒီလိုဆိုပြီးတော့မိဘဘက်ကိုထွက်သွားလိုက်ပါတယ်။မိမွေကြဲ့ဦးကြော်ပြီးတော့ကြဲ့ဦးကြော်ကိုထမင်းဝိုက်မှာချပေးကမသိညုံသူ့ယောက်ျားအနီးမှာကြက်တောင်တစ်ချောင်းနဲ့ထိုင်ပြီးခတ်ပေးနေပါတယ်။ကိုတင်မောင်ကလည်းဆာဆာရှိနေတာမို့ထမင်းကိုအားပါတရလွေပါတော့တယ်။ပထမတစ်ပကံကုံလူလူမှာမသိညုံကထမင်းထက်ထည့်ပေးပါတယ်။ကိုတင်မောင်ဒုတိယပကံဆက်အစားမှာသူတို့အိန္ဒိယန်ကိုဒုံးဝင်နဲ့ခင်းနဲ့လန့်ထူတာခံလိုက်ရပါတယ်။အတန်ကပြင်းတယ်လို့ထိချက်ကလည်းပြင်းပါတယ်စိတ်မြန်လက်မြန်ကိုတင်မောင်ကစားလဆပကံကိုချပြီးတမင်ဝမ်းကနေလွာကနေခုံထသွားပါတယ်မြန်ချက်ကတော့အင်းရှိကိုတိုက်ရောက်သွားတယ်လို့ပါဟေးဘယ်ကမိမစစ်ဖမ်းမစစ်ကောင်းတော့ကွာတတိရှိအင်းကိုခဲနဲ့မပြင်းနဲ့ငါ့ကိုလာပြစ်အင်းပြင်ပတ်မှာကြဲရောင်လှောက်ရောင်နဲ့ဆိုတော့ထင်သာမြင်သာရှိနေတယ်လို့ပြောလို့ရပါတယ်ကိုတင်မောင်သူ့အင်းရဲ့ဝိညာဉ်ကိုလိုက်ရှာပါတယ်လူဆိုးလို့တရားမှမတွေ့ရပါမသိညုံကတမိယူလာပြီးတော့ဟိုတီတီမိထိုးကြည့်ပါသေးတယ်ဒါပေမဲ့လေဘာကောမှမမြင်ရပါကိုတင်မောင်ရောမသိညုံပါတရားကိုတရားအံ့အားတင်နေကြဟန်နဲ့အခြေချင်းဆုံသွားကြပါလေသူတို့ခုနကဂဲမန်နဲ့အိနေရန်ထရန်ကိုတွားကြည့်ကြပါလေလူကြီးလက်တော်စားလောက်ရှိမဲ့မြေသာဂဲလုံးတစ်လုံးကမြေပေါ်မှာကျနေတယ်လို့ထိမှန်ထားတဲ့ထရန်မှလည်းမြေသာမုန်တွေကပ်နေတာကိုတွေ့လိုက်ကြရပါလေမတဲ့ညုံကတစုံတရာကိုတွေးမိသွားပြီကိုတင်မောင်ခဲကလူပြစ်တာရောဟုတ်ရဲ့လားကိုတင်မောင်ကမတဲ့ညုံရဲ့စကားကြောင့်ဒေါသထွက်သွားပြီဟာလူပြစ်တာမဟုတ်လို့ခွေးကခဲကင်ပြီးပြစ်နိုင်လို့လားကွာမတဲ့ညုံစပ်ပူသွားပါလေဒါပေမဲ့ယောက်ျားဖြစ်သူဒေါသစပ်ပြီးမထွက်ရအောင်ခဲလာပါတော့တော်လေထမင်းစားလို့ပြီးသေးတာမှမဟုတ်တာလာလာထမင်းပြီးအောင်စားလိုက်မသိညုံကဒေါသကြီးနေတဲ့ကိုတင်မောင်ရဲ့လက်ကိုဆွဲပြီးတော့အိမ်ထဲခေါ်သွားပါတယ်သူတို့လင်မယားလည်းအိမ်ထဲကိုအရာသူတို့အိမ်ခေါင်မိုးဘော်ကိုကဲလုံးတွေ50-60လုံးလောက်တရုံတုံနဲ့ကြာလာပြန်ပါတယ်ဒီတကအတန်တွေကပို့ပြီးမြည်လာခဲ့သလိုအရှိန်ကလည်းခပြင်းပြင်းပါကိုတင်မောင်ထရန်မှာချိတ်ဆွဲထားတဲ့လေးကွားနဲ့နောက်စလုံးအိတ်ကိုယူပြီးအိမ်ပြင်ကိုပြေးထွက်သွားပါတယ်မသိညုံကနောက်ကနေတမင်းကင်ပြီးလိုက်ပါလာပါလေ။ဒါပေမဲ့ကိုတင်မောင်ရောမသိညုံမှာအပြင်ကိုရောက်တော့အံ့အားတင်သွားကြပြန်ပါလေ။အပြင်မှာဘယ်သူမှမရှိဘူးလေ။ကိုတင်မောင်ကမသိညုံနဲ့ထဲကတမင်းကိုယူပြီးဟိုဟိုတီတီထိုးကြည့်ပါသေးတယ်။သို့တော်လည်းဘာစို့ဘာမှကိုမတွေ့ရပါ။ထေကြပြီ။ဒါကလူလို့တာမဟုတ်တော့ပါ။သူတို့လင်မယားကိုမကျေနပ်တဲ့နာနာဘာဝကလုပ်နေတယ်ဆိုတာကိုသူတို့လင်မယားသိသွားကြပြီ။အဲ့ဒီကျမသိညုံရဲ့မျက်လုံးထဲမှာဘာကိုတွေ့သွားလဲဆိုတော့ဟင်ဟိုမကိုတင်မောင်ဟိုမကိုတင်မောင်ကမသိညုံလက်ညှိုးထိုးပြတဲ့ဘက်ကိုကြည့်လိုက်ပါတယ်ဟင်အဲ့ဒါသူတို့လင်မယားကြည့်တဲ့ဘက်ကရေတိုင်နှန်းကနောက်ဖက်စီယိုပါအဲ့ဒီစီယိုရှိတဲ့တဲမှာသပင်ဖားရတဲ့မိန်းမတစ်ယောက်ကသူတို့ကိုမကြည့်မနဲ့နဲ့စူးစူးဝါးဝါးကြီးကိုကြည့်နေပါတယ်နောက်ပြီးအဲ့ဒီမိမကမသိညုံခါကထမိန်ကိုလက်ညှိုးထိုးပြပြီငါထမိန်ပြန်ပေးအဲ့ဒီလိုဘလုံးမထွေးအတန်ကြီးနဲ့အော်ပြောလိုက်တာကိုသူတို့နှစ်ယောက်လုံးနားနဲ့ဆက်ဆက်ကြားလိုက်ကြရပါလိမ့်အတန်ကြီးကကြောက်စရာကြီးမို့လင်မယားနှစ်ယောက်လုံးရှင်နေတုံချက်သိမ့်နေတစ်ဖြန်ဖြန်ထခုံကြပါလိမ့်အခုမှကိုတင်မောင်ကသူ့မိမခါကလုံကြီးကိုသတိထားမိသွားပါလိမ့်သူလက်ဒီထမိန်ကိုတခါမှသူ့မိမဝတ်တာမမြင်ဘူးပါမေဘသူထမင်းကိုယူဝစ်လာခဲ့တာလေ
ဟိုဟိုဒါကကျမကိုအကြီးလေးမြတ်ကလက်ဆောင်ပေးလိုက်တာ။အကြီးလေးမြတ်ဆိုကြတဲ့ကကိုတင်မောင်ထိလိုက်ပါပြီ။ဒါအပေါင်းဆုံးနဲ့ထမိန်ပဲဖြစ်မှာပေါ့။ဟာမင်းကွာ။ဘာမသိညာမသိနဲ့ယူလာခဲ့ရတယ်လို့။ကိုတင်မောင်ထမိန်ထောင်းနေတဲ့သူကိုတေချာကြည့်လိုက်ပါလေ။မြတ်စွာဘုရား။အဲ့ဒါမဲဆုံးမလား။လာရောင်ရဲ့အလင်းရောင်အောက်မှာစပင်းနေကလေမာတစ်ဖက်ဖက်လွင့်နေပြီးမတတိစရာဖွေးဆုပ်ဆုပ်မျက်နှာကြီးကတဆေမမဲဆုံးမမဲဆုံးဆိုတာအထင်သာပေါ်လင်းနေပါတယ်မဲဆုံးဆိုတာလည်းမသိညွတ်တယောက်တီးသွားတဲ့အခါမှာတော့တကူလုံးတုံရင်သွားသလိုကောင်းလင်းပန်းလည်းကြီးသွားပါတယ်သူဝတ်ထားတဲ့ထမင်ကမဲဆုံးရဲ့လုံကြီးဆိုပါလားမသိညွတ်ဘာမှမစင်းစားတော့ပါဒုက္ခကထမင်ကိုအ мян ချုပ်ပြီးမဲဆုံးရှိရာဘက်ကိုလွန့်ပြစ်ပေးလိုက်ပါတယ်ကိုတင်မောင်ကသူ့မင်းမလောက်ရွက်ကိုကြည့်ပြီးဟာကနေတစ်ချက်မြအတန်ထွက်သွားပါတယ်ကိုတင်မောင်ခမချက်ချင်းပဲသူခါကပစုပ်ကိုချုပ်ပြီးမသိညွရဲ့ကိုဘော်ဆွတ်ချကဝတ်ပေးလိုက်ပါတယ်သူကအာကစားဘောင်းမီတူပါသေးတော့တော်သေးတယ်လीမသိညွကထမင်းမရှိတော့မိမွေးတိုင်းဖာမွေးတိုင်းဖြစ်နေတာကိုထမင်းကိုတဆေမမဲဆုံးကပြန်ရတာနဲ့သူ့လူမင်းကိုဆက်ပြီးဒုက္ခမပေးတော့ပါအမောင်နဲ့ကိုတရွရွတိုးဝင်ပြောက်ွယ်သွားခဲ့ပါတယ်သူတို့လင်မယားနောက်ဆုံးမြင်လိုက်ရတာကတော့အဲ့ဒီထမင်ကတလွန့်လွန့်နဲ့တဆင်မမဲဆုံးနောက်ကိုပွားသွားတယ်ဆိုတာပါပဲ။နောက်တော့မှသူတို့လင်မယားသိရတာကအဲ့ဒီထမင်ကိုမဲဆုံးမသိခင်ကအကြီးလေးမြတ်စီမှာလာပေါင်းသွားတာတဲ့။အကြီးလေးမြတ်ကလည်းမဲဆုံးရဲ့ထမင်ဆိုတော့သူ့အိမ်မှာစပီးမထားရတာနဲ့မသိညွတ်ကိုပေးလိုက်တာတဲ့။အဲ့ဒီလိုဖြစ်ပြီးနောက်မှာမသိညွတ်ခင်ဗျာအကြီးလေးမြတ်ကိုဒေါသထွက်ထွက်နဲ့ပြောလိုက်ဆိုလိုက်တာများရစရာကိုမရှိဘူးပေါ့။အကြီးလေးမြတ်ကတော့ဒီလိုပဲပြန်ပြောလိုက်ပါတယ်။ညီကလည်းအလကားရတာဆိုပြီးလူချင်းမျက်စိကရှိတာကိုအေးခံရတာတော့နည်းသေးတယ်။ညီလိုပါနဲ့ညီပဲခံပေါ့အေး။အဲ့ဒီလိုပါ။တကယ်တော့အကြီးလေးမြတ်ကလူလဲကြတာပါ။မဲဆုံကသစေမဖြစ်နေမကြွလို့ဘူးဆိုတာကိုသူလည်းသိတယ်လီ။တွေ့ရမယ်ဆိုရင်အကြီးလေးမြတ်ကိုယ်တိုင်ကသစေမမဲဆုံ6လမ်းတာကိုခံခဲ့ရပြီပါပဲ။မဲဆုံးကိုလုံးမိဆရာလောက်ချာမှာအချောက်ခံရတယ်။သူ့အချောက်ခံရပုံကအကြီးလေးမြတ်ကသူ့ပေါင်ခံထားတဲ့ပစ္စည်းတွေကိုအခန်းတစ်ခန်းထဲမှာစုပြုံထားပါတယ်။တန်အိုးတန်ခွက်တွေအဝတ်ထည်တွေဆိုတာအတော်ကုန်များပါတယ်။အကြီးလေးမြတ်ကအမှတ်အသားကောင်းတယ်။အပေါင်ခံတဲ့ပစ္စည်းကိုစက်ကိုပိုင်းတစ်ပိုင်းပေါ်မှာအမီနေဆွဲနဲ့ယူငွေကိုရေးထားလေးရှိပါတယ်။တန်အိုးတန်ခွက်တွေကိုစီပီထားတယ်လို့အဝတ်ထည်တွေကိုလည်းထင်းရှုပ်တက်တာနဲ့ထည့်ထားတတ်ပါတယ်။ရက်လွန်ပြီးလောင်မရွေးတဲ့ပစ္စည်းဆိုသူကပြန်ပြီးရောင်းနေ။အခုမဲဆုံရဲ့ထမင်ကိုလည်းသူပြန်ရောင်းမဲ့အဝတ်ပုံထဲမှာခွဲထားလိုက်ပါတယ်။မဲဆုံကသိပြီဆိုတော့မရွေးတော့ဘူးဆိုတာသိကြသွားပြီမို့လား။တညနေမှာအကြီးလေးမြအိမ်မှာတယောက်တည်းရှိနေချိန်အပေါင်ပစ္စည်းတွေထားတဲ့အခန်းထဲကအတန်တက်တဲ့ကိုကြားလိုက်ရပါတယ်။အတန်ကငိုတန်လိုလိုရှိုက်တန်လိုလိုမတဲမကွဲပါဟင်အခန်းထဲကဘာသူပါလေမိလာတန်းနဲ့မိစမ်းမြလည်းရောတောင်ပြားကိုငါပဲအကျွေးသွားပြီးတောက်ခိုင်းလိုက်တာပါပြီးတော့ကိုဘိုးရင်ကလည်းရောလူကြီးကစီဝဲဖိတ်လို့စောစောကလေးကထွက်သွားတာမိလာတန်းနဲ့မိမြဆန်းဆိုတာသူ့သမီးနဲ့ရပါသူ့ဘက်ရောတောင်ပြားကလည်းရသာရှိတဲ့အကျွေးတွေကိုသွားပြီးတောက်ခိုင်းလိုက်တာပါဦးဘိုးရင်ကတော့အကြီးလေးမြရဲ့ခင်မောမှာရောဦးစရီထုံးတင်ကန်ကပ်ဖို့နဲ့ဖရာဘွယ်ချင်းမမကိစ္စဆွေးနွေးတိုင်ပင်ဖို့ရောလူကြီးအိမ်ကိုသွားတယ်။အိမ်မှာအကြီးလေးမြတ်တယောက်တည်းကြံခဲ့တဲ့ချိန်အကြီးလေးမြတ်အဲ့ဒီလိုတွေ့နေချိန်အခန်းထဲကငိုတန်ကတိုးသွားလိုက်ကျဲလာလိုက်ဖြစ်လာပါတယ်။အကြီးလေးမြတ်ကကြောက်တဲ့သူတော့မဟုတ်ပါ။ဒါပေမဲ့အချိန်ကနေဝင်ကြည့်တယောက်ချိန်အပေါင်းပစ္စည်းထားတဲ့အခန်းဆိုတာကသူကလွှဲရင်ဘယ်သူမှဝင်လဲရှိတာမဟုတ်ပါ။ဒါနဲ့အကြီးလေးမြတ်ကအပေါင်ပစ္စည်းတွေထားတဲ့အခါတကားဝါကိုရောက်သွားခဲ့ပါတယ်။ငုံတန်ကတော့ကြားနေရတော့မှအကြီးလေးမြတ်ကဟဲ့ဘသူတို့အဲ့ဒီလိုအခါတကားမဖွင့်ခင်မှာအတန်ပြုတ်လိုက်ပါတယ်။အကြီးလေးမြတ်အဲ့ဒီလိုအတန်ပြုတ်လိုက်ချင်းအခါတကားငုံတန်ကတိကနေရက်သွားပါတယ်။အကြီးလေးမြတ်လည်းမရက်တရက်နဲ့အခါတကားကိုတုံ့ဖွင့်ကြည့်လိုက်ပါတယ်။အံ့ဩစရာပါအကြီးလေးမြတ်တေချာတထရင်ခောက်ပြီးစီစီရီထထားတဲ့အဝတ်ပုံကအဝတ်တွေက
လူတယောက်ကလွန့်ပြစ်လိုက်တယ်လို့အခန်းပြင်ဘက်ကိုလွန့်လာပါတယ်။အော်မလေးတော်အဝေးတစ်ထက်ကအကြီးလေးမြတ်ရဲ့မျက်နှာဘက်ကိုလာမှန်ပြီးတော့ဖုံးအောင်လိုက်တယ်လို့ဖြစ်သွားပါတယ်။အကြီးလေးမြတ်လန့်ပြီးတော့အော်မလေးတားလိုက်ပြီးပါတယ်။မျက်နှာဘက်ကအဝေးကိုအကြီးလေးမြတ်ကမန်းကနန်းဖယ်ချလိုက်ပြီးကြည့်လိုက်တော့ဟင်ညဘသူလဲအကြီးလေးမြတ်တုံတုံရင်နဲ့မင်းလဲပါတယ်အကြီးလေးမြတ်တွေ့မြင်လိုက်ရတာကကျောမဘွားကိုဆန်သားတွေဖြန့်ကျင်းထားတဲ့မိမတယောက်ကအဝတ်ပုံရှိမှကြောပေးထိုင်နေတာကိုတွေ့လိုက်ရပါတယ်မမောင်တမောင်ဆိုတော့ဘယ်သူဘဝမတည့်ခွဲပါအဲ့ဒီမှာအဲ့ဒီမိမကခန္ဓာကိုယ်ကိုလှည့်မလာပဲသူမရဲ့ဥကောင်းကိုကြောဘက်ကိုတဖြည်းဖြည်းလှည့်လာပါတယ်ကောင်းကြီးကတောင်းမှန်လှည့်လာတော့အကြီးလေးမြတ်တိတ်ပြလွန့်ဆင်သွားမတဲ့ထိတ်လန့်သွားပါတယ်အော်မလေးတော်တေးပါတော်အကြီးလေးမြအခန်းဘောက်ကိုကြောပေးလူကလည်းနောက်ဆုံးနဲ့ကရုံကြင်းနေဖြစ်သူရင်ဘက်ထဲကအသေးနှလုံးကိုလက်နဲ့ဖြင်းဖြင်းဆုပ်ခံလိုက်တယ်လို့ထိတ်လန့်ကြောက်ရွံ့သွားခဲ့ပါတယ်အဲ့ဒီချိန်မှာသူသမီးနှစ်ယောက်ကအကျွေးတောင်းပြီးအိမ်ကိုပြန်လဲရောက်ရှိလာခဲ့ကြပါတယ်အကြီးလေးမြရဲ့ထိတ်လန့်တကြားအော်တန်ကြောင့်သူတို့ညီမနှစ်ယောက်ကအကြီးလေးရှိရာကိုပြေးဝင်လာကြပါတယ်အမေအမေဘာဖြစ်တာလဲအခန်းဝမှာလဲအဝတ်တွေကဖျို့ဖျဲပြန်ကျဲလို့ပါသူတို့မိကိုသူတို့ပြေးဖက်လိုက်ပါတယ်အန်အောင်စရာကမိလာတန်နဲ့မိဆန်းများတို့အခန်းဝကိုရောက်လာကြည်အကြီးလေးများကို၆တဲ့တရေကမရှိတော့ပါအခန်းထဲမှာလွတ်မပြေဖက်ကြံခဲ့တာဆိုလို့ထမင်တထဲပဲခေါ်ရုံးမပြတ်တွေ့လိုက်ရပါတယ်အဲ့ဒီထမင်ကမဲဆုံမသိခင်ကလာပေါင်သွားတဲ့ထမင်ပါအဲ့ဒီကလေးကအကြီးလေးမြတ်တိလိုက်ပါပြီ။သူ့ခန်းထဲကိုဝင်တာတစိမမဲဆုံကလွှဲရင်ဘသူဖြစ်နိုင်အောင်ပါလဲ။အဲဒါကြောင့်အကြီးလေးမြတ်ကနောက်တနေ့သူ့အိမ်မှာပဲလာရွေးတဲ့တိမ်ညွန့်ကိုစေတနာရှိသလိုနဲ့ထည့်ပေးလိုက်တာပဲပေါ့။မတိမ်ညွန့်ကလည်းအလကားရတဲ့ပြည့်စည်ဆိုတော့ဘာမှမေးမနေပဲယူလာခဲ့မိပြီးတစိမမဲဆုံရဲ့ထမင်းလာတောင်းတာကိုခံလိုက်ရတာဖြစ်ပါလေ။အုံးမော်တရတရှူရှူတခြားခြားနဲ့အိမ်ကိုပြန်လာပါလေ။သူမျက်နှာမှာလည်းဒေါသစိတ်ကြောင့်နေမြနေပါလေ။အင်းရှိကုပြပေါ်ကိုဒေါ်ချက်ကိုယ်စံကအခုမှဝယ်လာခဲ့တဲ့ဆေးဖြန့်မှုအသစ်ကိုကွက်ကနေပြစ်ချလိုက်ပြီးမချေမနှက်ဖြစ်ကခပြင်းပြင်းတောက်ခေါက်လိုက်ပါလေ။အဲ့ဒီချိန်အင်းနဲ့ကချွန်းနှင်းတန်တက်တက်ထွက်လာပြီးတဏှာပကွက်ကြလိမ့်ချန်ထားတဲ့မဲဆုံထွက်လာပါလေ။မဲဆုံကသူ့ယောက်ျားမျက်နှာကိုကဲခတ်ပြီးအခုမျက်နှာလည်းမကောင်းပါလား။ဘသူနဲ့ရံဖြစ်လာတာလဲ။မဲဆုံမျက်နှာကိုမြင်လိုက်တာနဲ့အုံမောင်ရင်ထဲကတောသားတွေကိုဖြေလျှောက်လိုက်ဟန်တူပါတယ်။ဟင်းကနေတက်ပြင်းရှည်ကြီးတစ်ခုကိုမှောက်ထုတ်ပြလိုက်ရှာပါတယ်။မဲဆုံကအသားချင်းတိကျတဲ့အထိအုံမောင်နာကိုတူကတ်ထမ်းလိုက်ပါတယ်။မဲဆုံစီကတနခါနဲ့ကအုံမောင်နာဝကိုကလူချီစေလိုက်သလိုပါ။အုံမောင်ရထွက်နေတဲ့တောသားစိတ်တွေပြည့်ရောက်သွားပါတယ်။လာရောက်ဖြိုးဖြားဖြားအောင်မှသူတို့ရဲ့ခြံဝန်းကလေးနဲ့တဲ့ရင်လေးကတတိတချာအထီးချန်စွာတိတ်ဆိတ်ငင်းတန်နေပါလေ။ခြံစည်းရုံးမှာခွာပေါင်နေတဲ့လက်ပံပင်ကြီးကအရွက်ကျက်ကျက်နဲ့သူ့ရဲ့အကိုင်းလက်တွေကိုတသိလက်တန်ကြီးတွေလိုဖြန့်ကားထားကြပါလေ။ညာဘက်ကျောကစူးကြုံပုတ်တွေကလည်းတသိတွေအစာချောင်းနေကြသလိုကုန်းကုန်းကွက်ကွက်နဲ့ပြုတ်ထနေကြပါလေ။အဲ့ဒီချိန်ခဝဲဝဲစီကလဲဝင်ရိုးတန်တဲအီကိုသူ့တို့လင်မယားကြားလိုက်ရပါလေ။တဖြည်းဖြည်းနဲ့အတန်ကသူ့တို့တဲရှိကလမ်းနဲ့နေကလာပါလေ။ဒီချိန်ကြီးကြမှာအပြန်နောက်ကျတဲ့လဲကိုဘသူလဲလို့သိရှင်သိနေအုံမောင်ကမတ်တပ်ထားကြည့်လိုက်ပါတယ်။အုံမောင်ထားတော့မဲဆုံကလည်းထားလိုက်တာပေါ့။ဟဲ့နွား၊သွားပါဟာ။တဲဒီနွားနဲ့ဒီနားရောက်မှခက်ခက်ခက်လှုပ်နေတယ်။သွားဟာ၊သွား၊သွားသမား။လဲဦးကိုလန့်ကြည့်တော့ဗာရဲထွန်းကြီးဖြစ်နေပါလေ။လဲပေါ်မှာလည်းပုံကြီးပုံငယ်အစီကြီးနဲ့ဆိုတော့ဟိုဘက်ရွာကနေစီချိတ်ပြန်လာခဲ့တာဖြစ်ပါလိမ့်မယ်။ဘာလို့ထုံးကြီးကသူ့ရဲ့အင်ရှိရောင်မှာနွားတွေကိုခတ်တော့တော့နှင်းနေပါလေ။ပြီးတော့အုံမောင်တို့အိမ်ဘက်ကိုတစ်ချက်ကလေးတောင်ငဲ့မကြည့်ပါ။အုံမောင်ကဘာလို့ထုံးကြီးလို့အော်ဟဲနှုတ်ဆက်မဲ့အလုံးမှာမဲဆုံကအုံမောင်ကိုအကိုမခေါ်နဲ့သူ့ဟာသူတော့ပလိစေ။အဲ့ဒါနဲ့အုံမောင်လည်းမခေါ်ပြတော့ပါ။ဒါပေမဲ့အုံမောင်ကဘာလို့ထုံးကြီးရဲ့အမှုရာကိုကြည့်ပြီးသိပါတယ်။ဘာလို့ထွန်းကြီးကသစီသေးရဲ့အလုံးကိုကြောက်တဲ့သူမဟုတ်လား?
အဲ့ဒါကြောင့်သာသူ့ရှေ့ကအဖြတ်မှာအတင်းလဲကိုမောင်းသွားတာပါဟုတ်တယ်အခုလဲဘာလို့ထွန်းကြီးကဒသုံတရားကိုကြောက်လန့်နေသလိုသူတို့အင်ရှေ့ကနေဝင်ပါတဲ့သူ့လဲကိုလော်တဲ့ပတ်စီကိုအတော်နှင်သွားပါတယ်ဦးမောင်ကထွက်သွားတဲ့လဲကိုကြည့်ပြီးစိတ်မကောင်းဖြစ်သွားဟန်တူပါတယ်ချက်ချင်းမျက်နှာကညှို့သွားရှာပါတယ်လဲကတကြောင်ကြောင်နဲ့ခဝဲဝဲကိုရောက်သွားတော့မှမဲဆောင်ကသူ့ယောက်ျားအာယုံပြောင်းသွားအောင်ပြောလေအခုခုနကအခုမျက်နှာမကောင်းဘူးမဲဆောင်သိတယ်နော်ကျော်တဲ့ကဘယ်သူနဲ့စကားမျက်လာခဲ့တာလဲဦးမောင်ကမဲဆောင်မျက်နှာကိုတင်မြန်တန်းလို့ကြည့်တယ်သူမျက်လုံးတွေကမဲဆောင်ကိုအကဲခံနေတယ်လို့ပဲဆိုတော့မဲဆောင်ကခိုင်ပြုံးပြုံးနဲ့မဲဆောင်ကိုမမြင်ဘူးလို့လားကိုမိတာမဖြစ်ပဲနဲ့လူကိုပဲကြည့်နေတယ်ဦးမောင်တပြင်းချလိုက်ပြန်ပါလေပြီးမှကြည့်ပြီကောမဲဆောင်ရဲ့အကိုမရကဘယ်ချိန်ကြည့်ကြည့်လှနေတာကိုအကိုမှဒီတသက်ဖြင့်မင်းကိုဘယ်တော့မှကြည့်လို့ရမယ်မထင်ပါဘူးမဲဆောင်ရဲ့မင်းကလေအကုတ်တက်ဖြင့်တိတ်ကိုချစ်စရာကောင်းတယ်ကွယ်။အုံမောင်ကလိန်ပြောတတ်တဲ့ကောင်မဟုတ်ပါ။ဒါကသူ့ရင်ဘတ်ထက်ကလာတဲ့စကားပါ။မဲဆုံကသူ့ယောက်ျားစကားကိုကြီးနဲ့တော်ဟန်တူပါတယ်။ငူဆူဆူမြင်တဲ့ဘေးလေးနဲ့ဟွန်းအဲ့ဒါဟာပြင်ကြည့်ကြည့်။မဲဆုံကိုကြည့်ပဲကြည့်နေတော့ထမင်းလည်းမစားနဲ့ဟုတ်ပြီလား။မဲဆုံအမူအရာကချစ်စရာကောင်းနေတော့အုံမောင်စိတ်ထဲနေညူနေတာတွေအဝေးကိုလင်းဆင်သွားပါလေ။မျက်နှာကပြန်လဲကြည်လင်လာခဲ့ပြီ။ကြည်နေတာပဲလေ။မဲဆုံကမြင့်တက်နေလို့ကတော့အကိုထမင်းလဲမစားပဲနေနိုင်ပါ။ပူကိုပူပါ။ကဲပါ။ရွာထဲမှာဘာဖြစ်လာခဲ့လဲ။ပြောစမ်းပါစို့။မဲဆုံကထမင်းတော်မှာအုံးမောင်ရွာထဲမှာဥတောင်းဖင်နဲ့ဒူးလေးမြကြီးတို့လင်မယားကိုတွေ့ပြီးဒေါသဖြစ်လာခဲ့ရတာကိုပြောပြပါလေ။ဘာဖြစ်ရမလဲ။ဦးလီတောင်းဖေတို့လင်မယားနဲ့တွေ့ပြီးစကားများလာတာပေါ့။ဟင်။ဒူးလေးမြကြီးတို့လင်မယားနဲ့လား။အိုးသူတို့ကမဲဆုံတို့အမျိုးလေးကိုရဲ့။ဦးတောင်းဖေမိမဒူးလေးမြကြီးဆိုတာမဲဆုံအမေရဲ့ညီမအရင်မဲ့ဥစ္စာ။သူတို့ကဘာပြောလိုက်လို့လဲကို။ဟုတ်ပါဗျာ။အဲ့ဒီဒူးလေးမြကြီးကပဲမဲဆုံကိုလေ။အုံမောင်ကပြောရမယ့်စကားကိုဆက်မပြောချင်သလိုနဲ့တန့်သွားပါလေ။မဲဆုံတိလိုက်ပြီလေ။ထုံးစံတိုင်းအကုန်နဲ့မဲဆုံကိုဘဝချင်းမတူတော့ဘူးဆိုပြီးသူတို့လင်မယားဝေးခွာစေမယ့်အကြောင်းတွေပြောလိုက်ကြတာပဲဖြစ်မယ်။မဲဆုံကသူ့ကိုတိတ်သွားပြီလို့ပြောတဲ့သူတိုင်းကိုလှုပ်ခုမောင်းတာလေ။အဲ့ဒီလိုပြောတာကသူတို့လင်မယားရဲ့လက်ရှိအခြေအနေကိုဖျက်လို့ဖျက်စီလုပ်နေတာပဲလို့မဲဆုံယူဆထားပါတယ်။ဖျက်ခနဲ့ထွက်သွားတဲ့ဒေါသကြောင့်လက်ခနဲ့မဲဆုံမျက်လုံးတွေကအယောင်တွေတစ်ဖိတ်ဖိတ်တောက်သွားပါလေလူတွေဘယ်နဲ့ကြောင့်ကုထမင်းကိုစပြီးသူတို့လင်မယားရဲ့ချစ်ချင်းကိုခွဲချင်နေကြတာလဲသူတို့လင်မယားကဘသူအကျိုးကိုပြည့်ရပြကြောင်လှုပ်ဘူးလို့လဲတလက်လက်တောက်ပလာတဲ့မဲဆုံရဲ့ဒေါသမြောက်ဝင်းကိုအုံမောင်မြင်တွေ့သွားတဲ့အခါပြည့်ရပြကြောင်နဲ့ဟိုသူတို့ကိုစိတ်ထဲမထားပါနဲ့မဲဆုံရဲ့အကူကသူတို့စကားကိုမယုံပါဘူးစိတ်ချော့တော့နော်အဲ့ဒီတော့မဲဆုံကလက်ရှိအခြေအနေကိုရိပ်စားမိသွားပြီးမျက်နှာအမူအရာကိုပြန်ပြင်လိုက်ပါတယ်။မဲဆုံကဒေသန်ချိုချိုအေးအေးလေးနဲ့ပဲ။အင်းမကိုရဲ့ကဲအခုလည်းညသာစားတော့နော်။မဲဆုံငပိကောင်လေးကြော်ထားတယ်။ဘူးညုံဟင်းညုံလေးလည်းနှွှေးထားတယ်။လာကိုတမင်းစားရအောင်။မဲဆုံကအုံမောင်လက်ကိုဆွဲပြီးတဲတဲကတမင်းဝိုင်းကိုခွာသွားပါတယ်။အုံမောင်ကတဲဝါကမိရင်ကိုမိစာမြင်လိုက်ပါတယ်။တဲအတွင်းမှာအလင်းရောင်ကဝင်ထိန်သွားပါတယ်။မဲဆောင်ကမိဖို့ဘွားကဟင်းညိုအိုးတွေကဟင်းညိုခတ်နေတော့မှအုံမောင်နားတဲ့ဒွေးလေးမြကြီးပြောတာကိုသတိရသွားပါတယ်။မိမိမကသိပြီဟဲ့။အခုမိမိမမင်းနဲ့တူရှိနေတဲ့မဲဆောင်ကလူမဟုတ်ဘူးငါတူ။မင်းကိုဆွဲလန်းပြီးအဲ့ဒီဆွဲလန်းသိကြအောင်မကြုံမလို့ဖြစ်နေတဲ့သစေးကွယ်သစေး။ဘာလဲ။ငါပြောတာမင်းကမယုံဘူးလား။အေးမင်းမယုံဘူးဆိုရင်အိမ်ပြန်ရောက်တဲ့အခါမင်းမိမကိုမှန်ထောင်ကြည့်လိုက်လူဆိုရင်မှန်နဲ့ပေါ်လိမ့်မယ်လူမဟုတ်ဘူးဆိုရင်တော့မှန်နဲ့ဘယ်ပေါ်မလဲကွယ်ငါပြောတာမယုံရင်မင်းစစ်ကြည့်ပေါ့တကယ်ဆိုမင်းကမဲဆုံနဲ့ပတ်သက်ပြီးမှတော်ဆက်ရတယ်ငါတူပါငါတူမှမဲဆုံကသိပြီကွယ်သိပြီအဲ့ဒီတော့ကဒွေးလေးမြကြီးရော
သူယောက်ျားဥတောင်းဖေကပါတုံးအလုံးနဲ့အုံမောင်ကိုခရုဏာတောတော်နဲ့ပြောလိုက်ကြတာပါ။ဒါကိုအုံမောင်ကမခံမရနိုင်ဖြစ်ပြီးသူမင်းမမဲဆုံးကမသိဘူးပဲတွင်တွင်ချင်းဆိုရင်းနဲ့တောတော်နဲ့အိမ်ကိုတိုက်ပြန်ချလာခဲ့တာမဟုတ်လား။အခုအုံမောင်ကလူလေးမြကြီးပြောသလိုသူမင်းမကိုမှန်ထောင်ကြည့်ရင်ကောင်းမလားလို့တွေးလိုက်မိပုံရပါတယ်။မှန်ရှိရတဲ့မဲဆုံးရဲ့တဏှာကြောက်ပြန်ဘက်ကိုမျက်လုံးရောက်သွားပါတယ်။ဟင်?မှန်လည်းမရှိပါလား။ခါတိုင်းကြောက်ပြန်ရှိမှာတက်သားပေါင်ကိုထားတဲ့မှန်တဲ့ချက်အများရှိပါတယ်။အခုဘယ်ရောက်သွားပါလိမ့်။အုံမောင်ကအဲ့ဒီလိုလဲတွေးလူကကြောက်ပြန်ရှိတဲ့နေရာကိုရောက်သွားပါတယ်။မှန်ကအဲ့ဒီနေရာမှာမရှိတော့ပါ။အဲ့ဒီချိန်မှာဟင်းညိုခက်လာတဲ့မဲဆုံကသူ့ယောက်ျားတစ်ခုခုရှာနေတာကိုတွေ့လိုက်ရတော့အခုလာလီထမင်းစားမယ်။ထမင်းစားကနေမှဘာလို့ရှာနေပြန်တာလဲ။မဲဆုံကအဲ့ဒီလိုပြောပြီးဟင်းညိုပကံကိုသဘဲပိုင်းလေးဘော်ကိုချလိုက်ပါလေ။အုံမောင်ကလည်းတက်ခိုးလူမိဖြစ်သောသလိုရှိုးရိုးရှန်းရှန်းဖြစ်သောပြီးတော့သူ့မှန်ရှာနေတာကိုမပြောပဲ။အော်ဘာမှမဟုတ်ပါဘူးမဲဆုံ။ခုနကကြွက်တကောင်ဒီနေ့ကဖြတ်ပြေးတာတွေ့လိုက်သလားလို့အဲ့ဒါလာကြည့်တာပါ။အုံမောင်ကလိန်ပြောတတ်သူမဟုတ်တော့စကားကထိတ်ငငောဖြစ်နေပါလေ။မဲဆုံမျိုးလုံးကတဏှာချောက်ပင်စီကိုရောက်သွားပါလေ။မဲဆုံတွေးလိုက်မိပြီလေ။ကြောက်ပြင်းနာမှာရက်နေတဲ့အုံမောင်ကရှာစရာဆိုလို့သူမဖော်ထားတဲ့မှန်တစ်ခုပဲရှာစရာရှိတယ်မဟုတ်လား။တခြားဟာတွေကအထားသူမှမပြတ်ပဲလေ။အုံမောင်လက်ဆေးပြီးတော့ထမင်းကိုစားနေပါလေ။မဲဆုံကရက်ခတ်ပေးရင်နဲ့။အော်အခုကမဲဆုံပြောဖို့မေ့နေတာ။ဒီတခါမြို့ကိုသွားမဲ့လူကြုံရှိရင်ကြည့်မှန်တခြားလောက်ဝယ်ခဲ့ပေးဖို့မှာပေးပါဦး။ဟိုတနေ့ကမဲဆုံကြောင့်လေ။ကြည့်မှန်ကလွတ်ကြပြီးကွဲသွားတယ်ကိုအဲ့ဒါအခုတဏှာခလိုက်ရင်မှန်ကြည့်စရာကိုမရှိဘူးဖြစ်နေတာအဲ့ဒီကအုံမောင်ကကျင်းနဲ့ဆောင်နဲ့ခေါင်းကြီးပြလိုက်ပါတယ်သူ့စိတ်ထဲမှာမတင်မကြဖြစ်နေတဲ့တဏှာစိတ်ကလေးကလည်းပျောက်သွားဟန်တူပါတယ်ထမင်းကိုအပါရိယလွေးနေပါတော့တယ်မဲဆုံကတော့အမျိုးမျိုးမသိနိုင်တဲ့အပြုံးတစ်ခုနဲ့ပြုံးလို့ပေါ့လေအဲ့ဒီညကဘလို့ဖြစ်တယ်တော့မသိအုံမောင်တယောက်ထမင်းစားပြီးတော့စေဘော်လေးလေးကောက်ဖွားပါလေစေဘော်လေးဖွားနေရင်ကမျက်ခုံလေးလေးလာခဲ့တာနဲ့အိယာကိုဆော့ဆော့ဝင်လိုက်ပါလေပြီးတော့မိုးလင်းတဲ့အထိတချို့တဲ့အိပ်ဖြော်သွားခဲ့ပါလေရော်လေးကနှစ်ချက်ပြင်းတော့အိမ်တစ်လုံးရဲ့အပေါ်တဲ့အိတ်ခန်းထဲမှာလူကြီးနှစ်ယောက်အိယာဝင်ရင်းနဲ့စကားများနေကြပါလေအဲ့ဒါကတော့ဦးတောင်းဖေတဲ့တောင်းများကြည့်လို့လည်းမရပါဦးတောင်းဖေကသူ့မိမကိုအပြစ်တင်နေတာပဲဖြစ်ပါတယ်ဘာကိုအပြစ်တင်နေတာလဲဆိုတော့သူမင်းမကအုံမောင်ကိုမပြောသင့်တဲ့စကားတွေပြောခဲ့လို့ဆိုပဲမင်းနဲ့ကွာသူ့ဟာသူဘလို့နေနေပေါ့ဘာကိစ္စမှန်ထောင်ကြည့်ပါလို့တော့ပြောရတာလဲဟိုကောင်ကမရစိတ်နဲ့ယူနေတဲ့အကောင်မဲဆုံကသူ့ဟာသူတဆေမကလို့တရေဖြစ်ဖြစ်သူနဲ့တက်လို့သူပေါင်းတာမင်းနဲ့ပါဆိုင်လို့လေဟိုကောင်အုံမောင်ကိုမြင်လားပြန်တော့လူကြီးသူမကိုနှုတ်ဆက်ရမှာတော့မသိဘူးဆောင်းဝင်နေပြန်ချသွားတယ်ဒါဒီကောင်လူကြီးသူမတွေကိုအယုဒိတန်လားကွာဦးတောင်ဖေကသူမိမတော်မြကြီးကိုမကြည်မနှက်နဲ့ဆုနေပါလေတိုးတော်လေတော်မြကြီးကယောက်ျားကိုကြောက်ရသူမဟုတ်ဘူးဆိုတော့အိုတော်ကျုပ်ပြောတာဘာမှပါလို့လဲတင်းမိမကတေးပြီမို့လို့တေးပြီပြောတာလေသူ့ဘာသူနားလိုခန့်ခတ်ဖြစ်တာတော့မတတ်နိုင်ဘူးတော်ကြီးပြောတင်တာတော့ပြောရမှာပဲဟာမနာတော့ရောပြင်ထုတ်ဆိုတာမင်းမကြောက်ဘူးလားမှန်တိုင်းပြောခေါက်နေထင်းနေလားကွာရော်ထဲမှာဒီတစီမမဲဆုံเจ้าကိုပြောနေကြတာမကြားချင်မှအဆုံးပဲမင်းရောမကြောက်လို့လားမဲဆုံကသူ့ယောက်ျားကိုသူတည်တော်ပြီဆိုတဲ့အကြောင်းပြောတာမကြိုက်ဘူးလေသူ့ယောက်ျားကိုအဲ့ဒီလိုပြောတဲ့သူတိုင်းကိုတနေ့မဟုတ်တနေ့နဲ့လာချောက်တဲ့ဗျာအဲ့ဒါရောမင်းသိရဲ့လားအဲ့ဒီစကားကိုကြားတော့တော်မြကြီးနည်းနည်းတွန့်သွားပါလေဒါပေမဲ့ဟန်ကိုဘုံမဟုတ်လားအလိုတော်ကြောက်เสียလားမဲဆောင်ကကြောက်တူမှာပါတော့ဘာဖြစ်လို့ကြောက်နေရမှာလဲဟာအဲ့ဒါလူဘဝတုန်းကဆွေမျိုးတော်ဆက်ခဲ့တာလေဘဝကြာတော့မှတော့မင်းကိုမဲဆောင်ကသူ့တော်လို့အောက်မိပါမလားနောက်ပြီးမဲဆောင်အသက်ရှိစဉ်ကရောမင်းကငါ့တူမရည်လို့ဘာများပိတ်ကန့်မှုလို့လဲခိုင်းစရာရှိတော့အာမနာတန်းခေါက်ခန်းပြီးမဲဆောင်အသုံးလို့လို့မင်းစီကိုငွေလာချေးတော့ကရောကျော်အင်းဆိုပြီးဘယ်နှခါများပြေးဘူးလို့လဲအလို့တော့ကျုပ်ပြေးတာကြတော်မြင်လို့လားနေရာတခါတော့မပြေးနိုင်ပါတော့
မင်းကနင်းကန်ခိုင်းပြီးမှမတန်ရင်တန်ရင်ဆန်လေးတစ်ခွက်ပိတ်လေးတစ်ပူပေးတာပါကွာအဲ့ဒါပေးကန်းတာမခေါ်ပါဘူးသူရတဲ့နဲ့လောအခါကိုပေးလိုက်တာပါတော်တော့ကိုတောင်းပေးတော်တော့ရှင်းကဘာကိစ္စနဲ့မဲဆုံဘက်ကနေကျုပ်ကိုတတ်ထောင်မောင်းနေရန်လုံနေရတာလေမဲဆုံကတော်မရမို့လို့လားဘာကွာအဲ့ဒီချိန်မှာပဲသူတို့အိမ်ခေါင်သူ့ပေါ်ကိုကဲလုံးပြုတ်ကျလာတဲ့အတန်ကိုကြားလိုက်ရတာနဲ့ရံဘွဲကရက်သွားပါတယ်ဒုံငနဲ့အတန်ကြီးကတုံဟင်းသွားတာမို့တော်မြကြီးကြောက်လန့်ကြအော်လိုက်ပါတယ်အောင်မလေးတော်ဦးတော်ဖေကလည်းငှို့ထုတ်ထထန်လိုက်မိပါတယ်တော်မြကြီးကကိုတော်မေအဲ့ဒါဘာတန်ကြီးလဲဟင်မသိဘူးခေါင်းမော်ကိုတခုခုကြားတဲ့အတန်ပဲမင်းနေခဲ့ငါထွက်ကြည့်လိုက်မယ်ဦးသောဖေကအဲ့ဒီလိုပြောပြီးအေယာကထကအပေါ်ထက်ဝရဏာရှိရာဘက်ကိုထွက်လာခဲ့ပါတယ်တောင်မြကြီးလည်းတယောက်တည်းမနေခဲ့ရတာမို့ဦးသောဖေနောက်ကိုလိုက်ပါလာခဲ့ပါတယ်သူတို့နှစ်ဦးဝရဏာကိုရောက်တော့နောက်ထပ်ခဲလုံးနှလုံးကြတဲ့စားတိုက်ထောက်ပေါ်လာခဲ့ပြန်ပါတယ်တောင်မြကြီးခင်ဗျာကြောက်လွန်းလို့ဦးသောဖေလက်မောင်းကိုအတင်းဆွဲထားရှာပါတယ်ဦးသောဖေကလာရောဝတော်အောင်သူအိမ်ချမ်းစီရုံမှာဒူတရန်ရိတ်တစ်ခုကိုမြင်တွေ့လိုက်တော့ဟင်ဟိုပါလူမို့လားမြတ်ကြီးဦးတော်ဖေကသူမြင်ရတာကိုလူဟုတ်မဟုတ်အတည်ပြုလိုက်တာကြောင့်သူမိမကိုလမ်းမိလိုက်ပါတယ်တော်မြတ်ကြီးကလည်းဦးတော်ဖေညွန်ပြရာကိုလမ်းကြည့်လိုက်ပါတယ်ချမ်းစီရုံမှာကဲ့ရဲ့မမကြီးရက်နေတဲ့အိမ်မဲကြီးကိုတွေ့လိုက်ရပါတယ်ကြည့်နေတော့မှာပဲအဲ့ဒီအိမ်မဲကြီးကလက်ကနေပြောက်သွားပါတယ်ဟောဟောကိုကိုပင်ကွယ်ကိုပြေးသွားပြီကိုတောင်းဖေဦးတောင်းဖေသူ့ခန်းထဲကလက်လိုက်တမိပြေးယူပြီးအင်ရောက်ကိုပြေးဆင်းပါလေအောက်ထပ်မှာအတင်းတွေ့ရတဲ့ကောက်ရိုးစွားတဲ့နှခေါင်မင်းကိုတွေ့တော့မင်းကညာဘက်လက်ကကိုင်းတမိကိုဘယ်ဘက်လက်ကထိုးနေကိုကိုပင်ခြေကိုရောက်လာခဲ့ပါလေသူ့နောက်ကနေတော်မြကြီးကလည်းကပ်ပါလာခဲ့ပါလေကိုကိုပင်အောက်ကိုရောက်တော့သူတို့ဘာမှမတွေ့ပါခေါင်းကရိတ်မဲကြီးဆိုတာဘယ်ရောက်သွားမှန်းကိုမသိတော့တာပါကိုတော်မေကိုတော်မေခုနဟာကလူဟုတ်ခံမတူဘူးကျုပ်တို့အိမ်ထဲကိုပြန်ရအောင်တော့တော်မြကြီးရဲ့စကားဆုံးမှာသူတို့ခြံတကားကလေးမတိုင်ပဲပြောင်းကနေမြည်အောင်ပိတ်သွားပါလေကိုတော်မေကိုတော်မေတော်မြကြီးတိတ်ထွမတက်ကြောက်လန့်ပြီးဦးတောင်းဖေကိုအတင်းဆွဲထားတယ်ဦးတောင်းဖေကတော်မြကြီးဆွဲထားတဲ့လက်ကိုဖယ်ပြီးသူ့ခြံတကားကိုတမိနဲ့ထိုးကြည့်ပါလေအမှမရှိပါအမလေးသိပါပြီတော့ဦးသောဖေရဲ့ကိုကို꿰ပြီးတော့ရက်နေတဲ့တော်မြကြီးနာနာကျင်ကျင်နဲ့အော်လိုက်ပါတယ်ဦးသောဖေလက်ကြည့်တော့တော်မြကြီးရဲ့ဘာနှစ်ဘက်ကအရက်ခံရသူတယောက်လိုနေရနေတာကိုတွေ့လိုက်ရပါတယ်တော်မြကြီးသူ့ဘာနှစ်ဘက်ကိုပို့ရင်းနေတော့ကျုပ်ဘာကိုဘာဖြစ်လို့ရိုက်တာလဲကိုသောဖေတော်မြကြီးကသူ့ဘာကိုဦးသောဖေကရိုက်တယ်လို့ထင်မှတ်နေတာနဲ့တွေ့ပါတယ်အဲ့ဒါကြောင့်သူ့ကိုတမင်းနဲ့ထိုးကြည့်နေတဲ့ဦးတောင်ဖေကိုဝမ်ဘာတန်းနဲ့လှမ်းပြီးမေးလိုက်ပါလေ။ဦးတောင်ဖေကတမင်းတစ်ဖက်နှခေါမင်းကတစ်ဖက်နဲ့ဒေါ်မြကြီးကိုရိုက်ဖို့နေနေသသာသူခင်ဗျာလက်တစ်ဖက်မှာမအားပါ။ဟာငါကဘာကိစ္စမင်းကိုရိုက်ရမှာလဲမမြကြီးရဲ့။ငါလည်းသေချာကြည့်ပါဦး။ရှင်ရတာမဟုတ်ဘူးဆိုရင်ကျုပ်ကိုဘသူကရိုက်ဒေါ်မြကြီးအဲ့ဒီလိုစပွေးစပွားနဲ့ထိထိငေါငေါပြောနေတော့တော်မြကြီးထုံထားတဲ့စပင်တွေကပြေရောက်ကြသွားပါလေပြီးနောက်မှာတော့လူတစ်ယောက်ကစပင်ကိုအရင်ကနေစုပ်ကင်ဆွဲလိုက်တယ်လို့မြောက်သွားတာကိုဦးတောင်းပေတန်းတော်နဲ့မြင်တွေ့လိုက်ရပါလေမမြကြီးမင်းစပင်တွေတော်မြကြီးကနားမနေတယ်လို့နဲ့သူ့စပင်ကိုလက်နဲ့စမ်းမယ်အလို့အမလီဦးတောင်းပေကျုပ်ကိုကယ်ပါအောင်တော့စပင်းနေကလေထဲထောင်ပြီးတော့တော်မြကြီးကိုနောက်ပြန်တရုတ်တိုက်ကြီးဆွဲခေါ်သွားတာခံလိုက်ရပါတယ်။တဘောကတော့စပင်းကိုဆောင်ဆွဲခေါ်သွားတာပါ။မြေပေါ်ကိုတရုတ်တိုက်ဆွဲခေါ်သွားတာခံရတဲ့တော်မြကြီးကအမလေးတပ်ပြီးရက်ကန်နဲ့ပါသွားပါတယ်။သူခင်ဗျာရုံးလီနာလီမို့ကိုတော်ဖေကိုကဲပါအောင်လို့လေအော်ဟဲ့ကူညီတောင်းနေရှာပါတယ်။ဦးတော်ဖေကနှခေါမင်းကြီးတကားကနဲ့ဘာလို့လို့ပါခံရမှန်းမသိဖြစ်နေပါတယ်။အဲ့မဲ့ဦးတောင်ဖေမျက်လုံးထဲမှာတော်မြကြီးကိုဆွဲခေါ်သွားတဲ့အရေးမဲကြီးကိုမြင်ရတဲ့ချက်ပျောက်သွားတဲ့လေဖြစ်နေပါလေ
ဲ့ဒါကြောင့်သူကနှခေါမင်းနဲ့ပြစ်မဲ့တကယ်ကယ်လုံနေတာပါ။တိုးတော့လေသူ့လက်ဆသူမယုံတော့တောင်ရကြီးကိုထိသွားမှလဲစိုးဟန်တူပါတယ်။အဲ့ဒီချိန်ကိုကိုပင်ကြီးဘောကနေဖြူဖြူအရေးတစ်ခုကပြေးဆင်းလာပြီးတောင်ရကြီးသဘင်ကိုဆွဲထားတဲ့အရေးမဲကြီးကိုဖြန်းကနေရိုက်ချလိုက်ပါတယ်။အဲ့ဒီတော့မှတောင်ရကြီးလက်မြောက်သွားခဲ့ပါတယ်။အရေးမဲကြီးကလည်းခပိုးဘေးကိုလွှင့်သွားပါတယ်။ဖြူဖြူရှေရှေမြောင်ကြီးကအရေးမဲကြီးကိုငါအရေးအောက်ကနေအခုထွက်သွားစမ်းအဲ့ဒီလိုခက်မှမှအမိန်ပေးလိုက်ပါတယ်အရေးမဲကြီးကဖြူဖြူရှေမြောင်တဲ့တံကိုတော့အတော်လေးကြောက်ရွံ့မရပါလေခြာကနေလက်ထွက်ပြီးရောင်ရောင်ပိုင်းကိုပြေးထွက်သွားပါတယ်အေးမကြီးထွက်သွားမှဖြူဖြူရှေရှေမြောင်ကြီးကကိုကိုဘေဘကိုပြန်တက်ပြီးပြောက်ခွေသွားပါတယ်ဦးတောင်းဖေလည်းတော်မြတ်ကြီးကိုပြေးပို့လိုက်ပါတယ်တော်မြတ်ကြီးကတော့သတိနေပါပြီအကြောက်လွန်ပြီးတမိန်ထဲမှာစီးရီသွားထားတယ်ဆိုပဲအဲ့ဒီလိုဖြစ်ပြီးနောက်ရက်တွေရွာထဲမှာတောင်မကြီးကြောင့်ကိုပြောနေကြတာများဥပ္ပါတောင်းနေမှာသစီမမဲဆောင်ကလူဘွားကလေးကသူ့အတော်ကိုတိတ်ပြီးကျဉ်းနှက်ခဲ့တာမဟုတ်ဘူးတောင်မကြီးကြောင့်လည်းညီတို့အသေးသားသူကမဲဆောင်ကိုဆိုကျွန်းလို့နင်းကန်ခိုင်းတာဆွေမျိုးလို့အောက်မိတာမှမဟုတ်တာမဲဆောင်ကသာသူ့တွေးလေးဆိုပြီးတော့ချစ်ပြီးသီးခံတာလေပြီးတော့တွေးလေးမကြီးကသူ့တူမမဲဆောင်ကိုငါတူမလေးကဆင်းရဲချတယ်ဆိုပြီးပါမများပြေးကန့်ခဲ့ဘူးလို့လေမဲဆောင်ကတကယ်လိုအပ်လို့နည်းနည်းပါးပါချင်းကားပါလို့ကိုကြီးတောင်းရင်တော့သူကခါခါတည်တည်ညင်းလို့တာမရှိတာလည်းမဟုတ်အေးအေးအခုလည်းသူကမဲဆောင်ယောက်ျားအုံမောင်ကိုဗာလီပြောလိုက်လည်းမှမသိတာမဲဆောင်ကအတော်ကိုဒေါသထွက်လို့ကိုတိလက်ရောက်လောက်တာနေမှာပေါ့ဘာပြောရမလဲအေးတွေးလေးမကြီးကမဲဆောင်ကသိပြီအခုနေအိမ်မှာရှိနေတဲ့မဲဆောင်ကတရမလို့ပြောလိုက်လို့နေမှာပေါ့မဲဆောင်ကသူ့ယောက်ျားကိုအဲ့ဒီလိုပြောရင်လုံးဝမကြိုက်ဘူးဆိုတာတရားလုံးသိသားပဲဟာကျန်နေနေပါအောင်ဥတော့ပေးကြတော့ရောမဲဆောင်ကဘာမှမလုပ်ဘူးလားမလုပ်ဘူးအေးရဲ့ဥတော့ပေးကသူ့မိမလို့ပစိပစံများတာမှမဟုတ်တာအဲဥတော့ပေးပြောတဲ့အထက်ထူးဆန်းတာကကိုကိုပင်မကနေဖြူဖြူကြီးကကဲလို့ဒူးလေးမကြီးတတ်တာတော့ရတယ်နှုတ်မဆိုရင်အသေးလုံးမဲ့သဘောတည်းအေးအဲ့ဒါငါလည်းကြားတယ်အဲ့ဒီအပင်မောင်ကဖြူဖြူကြီးဆိုတာကရုပ်ကစိုးထင်တယ်နော်ဟုတ်မဲ့ဒွေးလေးမြတ်ကြီးကအဲ့ဒီပင်မှာရုပ်ကစိုးပူဇော်လေးရှိတယ်တဲ့အဲ့ဒါကြောင့်ရုပ်ကစိုးကသူ့အသက်ကိုပြန်ခဲ့တာနေမှာပေါ့ဒွေးလေးမြတ်ကြီးကကုသိုလ်ရေနည်းနည်းလုပ်တော့သူ့အကုသိုလ်ကိုဖျက်ရှားပေးလိုက်တဲ့သဘောပဲငါတော့ညဘက်ဆိုအပြင်ကိုမထွက်ရဲဘူးအေးရဲ့အဲ့ဒီတဆေမမဲဆုံကိုကြောက်လွန်းလို့တော့ဟုတ်ပါအေးငါမလဲပါထူးလဲညာရင်ညာတာအပေါ်ပါသွားဖို့အပြင်ထွက်မယ်ဆိုငါယောက်ျားကိုအတင်းနှုတ်ပြီးမှတော့ရတယ်ဒီလိုကြီးမဲဆုံကမချွတ်မလို့ပဲဆက်တောင်းညနေရင်အခက်တော့ရောင်လူကြီးတွေကလည်းဘာဆက်လို့ကြမယ်မတိုင်မရဲဘူးမဲဆုံတည်တော့ရင်သူတို့လည်းတစ်ခုခုလောက်ခံရမှာကြောက်နေကြတယ်အမေအဲ့ဒါတော့ပူမနေနဲ့ဒွေလေးမကြီးတင်မတက်ခံရပြီလို့မဲဆောင်ကိုနှိမ်နှင်းပေးဖို့ဆရာကြီးဥအံကိုတောင်းပန်ထားတဲ့ဆရာကြီးဥအံနဲ့ဆိုမဲဆောင်လည်းရွာထဲမှာဆက်ပြီးနေရမှာမဟုတ်ပါဘူးကြည်နေဆရာကြီးအစွမ်းနဲ့ဆိုမဲဆောင်ပြေးကိုပြေးရလိမ့်မယ်ဒါဆိုလဲဆရာကြီးကဘာဖြစ်လို့မဲဆောင်ကိုမျက်မျက်မနှိမ်နှင်းသေးတာလဲအခုကမဲဆောင်ကရွာထဲကလူတွေကို၆လံရုံမခတော့ဘူးအသေးပါတတ်ဖို့လှုပ်လာပြီမျက်မျက်သာနှိမ်နှင်းပေးစမ်းပါတော့အေးဟဲ့အဲ့ဒါကဆရာကြီးဥပန်းကအဋ္ဌထံဝင်နေတာရက်မစစ်သေးလို့တဲ့ရက်စစ်လို့တိတ်ထံကထွက်လာရင်တော့တကယ်ကိုပွဲကြီးပွဲကောင်းပေါ့အေးရွာတွေကလူတွေကတော့သစင်မမဲဆောင်ကိုကြောက်နေရတာနဲ့နေဝင်ပြီဆိုတာနဲ့အပြင်ကမထွက်ရကြတော့ပါဖေးစားရှိရင်တော့အဖော်ပေါင်းသင်းနဲ့ထွက်နေကြရတော့အဆင်မပြေကြတော့ဘူးဆိုရပါလိမ့်မယ်အဲ့ဒါကြောင့်ဆရာကြီးဥပန်းအဋ္ဌထံကနေမြန်မြန်ထွက်လာမယ့်ရက်ကိုပဲမျှော်နေကြပါတယ်ဆရာကြီးဥပန်းကရောမဲဆုံကိုနိုင်မမလားဒါကတော့စောင့်ကြည့်ရမှာပဲတေချာလာတစ်ခုကတော့ဒေါမြကြီးတစ်စင်းနဲ့တွေ့ပြီးနောက်တနေ့မနက်မှာမဲဆုံမျက်နှာပေါ်မှာနေရဲနေတဲ့လန်ငါးချောင်းအရှူရကြီးကိုတွေ့ရောက်ကြအုံမောင်တရားတန်အတော်နဲ့တွေ့လိုက်ရတယ်ဆိုပဲနောက်တနေ့မနက်မိုးလင်းတော့ဟင်မင်းမျက်နှာပါတစ်ဖက်မှာအရှူရကြီးပါလားမဲဆုံမှန်အခုကိုပြသန်းဘာနဲ့ခိုက်မိတာတော့အုံမောင်က
သူမိမရဲ့ပါတစ်ဖက်ကိုကြည့်ပြီးအထိတ်လန့်ဖြစ်သွားဟန်တူပါတယ်ဖြစ်လဲဖြစ်ချင်စရာပါညအိယာဝန်တော့ကအကောင်းအခုမနဲ့မိုးလင်းတော့မှမဲဆုံရဲ့ပါတစ်ဖက်မှာလန်ကားကြောင့်ရာကြီးကထင်းလို့ပါတစီမမဲဆုံကိုမင်းညာကကိုယ့်ခုမင်းကရုပ်ကစိုးကဆုံးမလုပ်လိုက်တာကိုအခုမနဲ့ကြမဲဆုံရဲ့ပါပြင်တစ်ဖက်ပေါ်မှာရုပ်ကစိုးမင်းရဲ့လန်ကားကြောင့်ရာကထင်းကနေပေါ်လွင်နေပါလေအုံမောင်ကမဲဆုံရဲ့ပါပေါ်ကတရားကိုကြည့်ဖို့အနာတိုးသားပါတယ်တရားကိုကြည့်ဖို့သူနားကပ်လာတဲ့အုံမောင်ကိုမဲဆုံကအသာရတွန့်ဖယ်လိုက်ရင်းနဲ့မင်းညာကလေချင်းတော်ထဲမှာချင်းတကောင်ရောက်နေတာအကူကတကူကူနဲ့အိပ်ပေါ်နေလို့သာမသိတာလေအဲ့ဒီချင်းကမဲဆုံမျက်နှာနားမှာတဝီဝီနဲ့ဝဲနေတော့မဲဆုံလည်းမြင်းမြင်းကပ်ကပ်နဲ့ရိုက်ချလိုက်တာချင်းကိုမရိုက်မိပဲကိုဘကိုရိုက်မိသွားတယ်ရိုက်တာကလည်းအားပါသွားတယ်နဲ့တူပါတယ်အကိုရဲ့တဆေမမဲဆုံကသူ့ဘားတစ်ဖက်ကိုလက်နဲ့ကွယ်ရင်းနဲ့ပြည့်ရဲ့တုံးကလိန်ပြောလိုက်ပါတယ်အုံမောင်ကတဆေတကောင်ဖြစ်နေတဲ့သူမင်းမရဲ့စကားကိုယုံဟန်တူပါတယ်ပြီးတော့စိတ်မကောင်းဖြစ်သွားဟန်နဲ့ဖြစ်မှဖြစ်ရလေမဲဆုံရဲ့အေးကွယ်အကိုလည်းမင်းညာကဘာဖြစ်လဲမသိပါဘူးထမင်းစားပြီးတာနဲ့မျိုးလုံးတွေလေးလာပြီးတချို့တွေအိပ်ပေါ်သွားတယ်အုံမောင်ကအဲ့ဒီလိုပြောပြီးတော့ဤဘုကြောင့်ဘက်ကိုဝင်သွားပါလိမ့်။လေထဲမှာနေလည်သာစားဖို့အတွက်ထမင်းညာသွားထည့်တာနေပါလိမ့်မယ်။ဒီရပိုင်းတွေမှာမနက်စာရောညစာကိုပါအုံမောင်မဲစီမံချက်ပြုတ်နေရပါလိမ့်။မဲဆောင်ကကျမရေမကောင်းမှုဆိုတော့စောစောထပြီးမချက်နိုင်ဘူးလေ။မိမကထမင်းဟင်မချက်နိုင်လို့ဆိုပြီးတော့လေအုံမောင်ကစိတ်မဆိုးပါဘူး။ကျမအောင်အေးအေးဝဝအေးဆိုပြီးသူကတောင်သူမင်းမကိုအိတ်ခိုင်းနေပါသေးတယ်။အုံမောင်ကသူမိမမဲဆုံကိုတိတ်ကိုချစ်တိတ်ကိုမျက်နှာတော့ကိုအဲ့ဒါကြောင့်အုံမောင်ကလက်ထဲတော့ရင်သူ့ဘာသာချက်ပြုတ်ပြီးနေ့လယ်သာတော့ထမင်းညံကိုတခါတည်းထည့်ယူတော့လေရှိပါလိမ့်အရင်ကတော့မဲဆုံကနေကင်းဘက်အဝတ်တွေရှော့ဖို့ထမင်းဟင်ချက်ပြုတ်ပြီးတာနဲ့သူ့ယောက်ျားရှိတဲ့လက်ထဲကိုထမင်းညံပို့တာပေါ့ပြောရအောင်မယ်တစီဆိုတာမျိုးကအမောင်တူထဲမှာကျင်လည်ချက်စားတတ်ပါတယ်အလင်းရောင်ကိုသူတို့မကြိုက်ကြပါအဲ့ဒီတော့မဲဆုံကသူ့ယောက်ျားကိုအမျိုးမျိုးလိန်ညာလှည့်ပြားလေးရှိပါတယ်။အုံမောင်ကတဲထဲမှာမိရင်ထိုးမယ်ဆိုရင်တဆေမမဲဆုံကအခုရေအခုတော်တော်ကျမလေအလင်းရောင်ကိုကောင်းကောင်းမကြည့်နိုင်ဘူးဖြစ်နိုင်ရင်မိစာကိုလျှော့ပြီးထုံးတော့အပြင်မှာတလုံးထုံးနိုင်ရင်ရပါပြီအိမ်နဲ့မိရင်ထုံးမနေပါနဲ့အလကားအဖို့ကုန်နေအဲ့ဒီလိုတွေမဲဆုံကမိမထုံးဖို့တားမိလေးရှိပါတယ်ပြေတော့တဆေဖြစ်နေတဲ့သူမကမိရှိတဲ့မိဘနာကိုမကရဲတာကြောင့်ကျမရေမကောင်းတာအကြောင်းပြပြီးချက်တာပြုတ်တာတွေကိုလည်းမလုပ်ပါညဘာမှာဆိုရင်တော့သူမရဲ့တဆေတို့မှာရှိရတဲ့ကာမစိတ်ကြီးအစွမ်းနဲ့လိုအပ်တာကိုဆွမ်းဆောင်နိုင်ပါလေဥပမာပြောရရင်နွားပွဲစားဘတ်တာတို့တို့အိမ်ကိုရောက်နေတော့ကအုံမောင်ကကြွက်ကြော်ခိုင်းနေမဟုတ်လားအဲ့ဒီတော့ကမဲဆောင်ကကြွက်ကိုမိနဲ့ကြော်ပေးတာမဟုတ်ပါသူမရဲ့ကာမစိတ်ကြီးအစွမ်းနဲ့လူတွေကိုလှည့်ပြလိုက်တာပဲဖြစ်ပါတယ်အဲ့ဒါအပြင်အုံမောင်ရဲ့နွားနှကောင်ပေါင်နှစ်ဖက်ပုတ်နေတာကလည်းမဲဆုံရဲ့လက်ချက်ပါညညာဆိုရင်တဆင်မမဆုံကအုံမောင်နဲ့နေချက်ချက်အိမ်မောကြနေချိန်မှာအဲ့ဒီနွားတွေရဲ့သွေးကိုဆုပ်ယူလေးရှိပါတယ်အဲ့ဒါကြောင့်နွားနှကောင်ရဲ့အတွင်းဘက်ပေါင်ချန်နေမှာအနာဖြစ်နေတော့တာပေါ့အဲ့ဒါကြောင့်လည်းနွားတွေကအယူပေါ်အရေးတင်၆ခတ်ပိတ်နေကြတာပါအုံမောင်ကထမင်းညိုင်ကိုလက်တစ်ဖက်ကဆွဲပေါပြားကိုပခုံးမတင်ပြီကဲမဲဆုံရေအကိုလည်းတဲ့ဆင်းလိုက်အောင်မဟေးနေခင်ဘက်ကိုအဝတ်တွေရှော့မနေနဲ့အောင်နော်လူကပြင်တိတ်နေကောင်းသေးတာမဟုတ်ဘူးနန်းနာနေနေအိမ်ထဲမှာပဲနေနေနော်အဲ့ဒီတော့မှမဲဆုံကတဲအဝတ်တွေပြေးထွက်လာပြီအကိုကတော့မေ့ပြန်ပြီအဲ့ဒီလို့ဆိုကထရမှာခြေထားတဲ့ဝါခမကိုယူပြီးအုံမောင်ရဲ့ကောင်းမကိုစောင်းပေးလိုက်ပါတယ်အဲ့ဒါကအုံမောင်ကရည်ရွယ်မြုံနဲ့သူ့ကောင်းမော်ကိုမမိတမိခမောက်ဆောင်းပေးနေတဲ့မဲဆုံနှဖူးပြင်ကိုရှုခနဲ့မွေးကြည့်လိုက်ပါတယ်။ပြီးတော့မဲဆုံကိုနန်းနာနေနေဖို့ထပ်မှာပြီးတော့ထွက်သွားပါတယ်။မဲဆုံကသူ့ယောက်ျားအုံမောင်ချောင်းဝါကနေထွက်သွားတဲ့ဒီလိုက်ကြည့်ပါတယ်။အုံမောင်တော်တော်လန့်ကိုရောက်သွားပြီဆိုမှသူ့ဘားတစ်ဖက်ကအရှိုးရာကြီးကိုလက်တစ်ဖက်နဲ့ဆန်းကြည့်ပြီးတောက်တစ်ချက်ကိုခပ်ပြင်းပြင်းခောက်လိုက်ပါတယ်။မဲဆုံရင်တောက်ခေါက်တညာလားမသိပါ။တဲနောက်ကနွားနှကောင်ကလည်းတဖူဖူနဲ့နှာမောက်ကြသလိုတပင်မောင်ကမနက်ခင်းတေးတည်နေကြတဲ့ကျင်းကကလေးတောင်လှန့်ဖြန့်ပြီးတော့ပြန်ပြေးကုန်ကြပါလိမ့်မယ်။မဲဆုံရဲ့အတွေ့အထိမှာတော့
မင်းညာကသူမကိုရုပ်ကစိုးကပရိုက်လိုက်တာကိုပြန်တွေးပြီးတော့မခံချင်းမခံတာဖြစ်နေပုံရပါလိမ့်ပြီးတော့သူ့အတော်ရင်ဖြစ်တဲ့တော်မြကြီးရဲ့အကြောင်းကိုပြန်စင်စားတွေးတော့မိလေတော့ဒေါသတွေကအလေးလေးထွက်လာပါတော့တယ်တော်မြကြီးဆိုတာကမဲဆုံ73လင်းနေရွယ်မှာမဲဆုံအမေတော်မြသည်စုံမသွားပြီးကြတဲ့ကမဲဆုံကိုခေါ်ယူကျူးမွေးထားတာလို့တရားလုံးနည်းကသိကြပါတယ်သူတို့မှာကမြသည်နဲ့မြကြီးရဲ့လို့ညီမနှစ်ယောက်ပဲရှိကြပါတယ်မဲဆုံရဲ့အဖေဥမို့ညိုဆိုတာကမဲဆုံအခါလေသားလောက်ကြတဲ့ကလဲတဲ့စင်ရင်ပို့ထီပြီးစုံမသွားခဲ့တာကြားခဲ့ပါပြီဥမို့ညိုဆုံးတော့မော်ဆိုးမတော်မြတ်တီကအရွယ်ရှိပါသေးတယ်ချောမော်လာပါတဲ့တော်မြတ်တီကိုလက်ထပ်ပေါင်းသိမ့်ခြင်းနဲ့ယောက်ျားသားတွေရွာထဲမှာတန်းစီလို့ဆိုပဲဒါပေမဲ့တော်မြတ်တီကမဲဆုံကိုငှက်ကနောက်ရင်တော့မပြုတ်တော့ပဲကြံ့ရင်ခဲ့တဲ့လက်ကလေးနဲ့ယောက်ျားချင်းမကြီးတယောက်လိုလှုပ်ကန်စားတော်နေလိုက်ခဲ့သူဖြစ်ပါတယ်ကန်ဆိုးချတဲ့မဲဆုံခမရအတန်းချောင်း6တန်းလောက်အရောက်မှာသူမမိခင်တော်မြတ်တီကသူမကိုလောက်ကြီးအလဲမှာတယောက်တည်းထားသွားခဲ့ပြန်ပါလေမိဘနှစ်ပါးလုံးမရှိတော့အတော်ဖြစ်သူတော်မြတ်ကြီးကသူ့တို့မကိုတာဝန်ယူမယ်လို့တရားလုံးချောင်းအောင်တန်ကောင်းလွှင့်လိုက်ပါတယ်တကယ်တော့မဲဆုံအမေတော်မြတ်ကြီးရှိစဉ်ကသူ့ညီမတော်မြတ်ကြီးကိုညီမရင်းဆိုပြီးဖက်လက်တကင်းသိပ်ပြီးရှိလာတာမဟုတ်ပါဘာဖြစ်လို့လဲဆိုတော့သူ့ညီမကအတားကြီးပြီးငွေမတ်တာကိုသိလို့ပါဟုတ်လေဟုတ်ပါတယ်တော်မြတ်ကြီးကသိတ်ကိုတကူကောင်းဆံပါတယ်သူ့အတွက်သူပဲကြည်တတ်ပါတယ်တော်မြတ်ကြီးကမဲဆုံကိုသူ့အိမ်ခေါ်တာလည်းကားမဟုတ်ပါမဲဆုံမကမိဘနှစ်ပါးချန်ခဲ့တဲ့လက်ရှိသလိုရွာထဲမှာလည်းချန်တဲ့ဝင်းနဲ့အင်္ဂလိပ်တစ်လုံးနဲ့ကျန်ခဲ့ပါတယ်ဒါတွေကိုတူမစီကနေအရချန်ရင်လို့တော်မြတ်ကြီးကမဲဆုံကိုအိမ်ကိုခေါ်လိုက်တာပါမဲဆုံသူ့အိမ်ကိုရောက်ပြီး6လ9လလောက်အကြာမှာတော်မြတ်ကြီးကရွာထဲကမဲဆုံရဲ့အမွေဖြစ်တဲ့အင်္ဂလိပ်ကိုရောင်းပြလိုက်ပါတယ်ကျမတို့မှာတာသမီလည်းမရှိတော့ကျမတို့ပိုင်တာမဲဆုံတော့ပဲလေအဲ့ဒီအိမ်ကအပိုလိုဖြစ်နေတော့ရောင်းပြလိုက်တယ်။အိုးရောင်းလို့ရတဲ့ငွေကလည်းကျမကမောင်ပိုင်စီပြီးမယူထားပါဘူးတော့အိမ်ရောင်းလို့ရတဲ့ငွေတပြားမချန်မဲဆုံတော့ဆိုပြီးလက်ဝဲတစားရွှေတဲ့ကလေးတွေဝယ်ပေးထားပါတယ်အိမ်ရောင်းပြီးတော့ရပိုင်အကြာမှာဗမာကြီးကသူ့တူမမဲဆုံကိုရွှေတွေဝတ်စေပြီးရွာလဲပြပါသေးတယ်အဲ့ဒီတော့ကလူတွေကတော်မြချီကိုမဲဆုံလေးမိဘနှစ်ပါးမရှိတော့ပေမဲ့အတော်ကောင်းရထားချလို့ကန့်ကောင်းပါတယ်အဲ့ဒီလိုကြီးကျူးထောမနာပြုခံရပါသေးတယ်တော်မြချီကအဲ့ဒီလိုရှစ်ဆက်ကကျင်းကျီလေဆိုတဲ့မိမပြပြီးကျော်တဲ့ကလူတွေတော့သူ့ဘက်ပါအောင်ပြည့်ရဲ့မာယာတွေထုတ်ပြီးတုံ့တက်ပါတယ်တကယ်တော့မဲဆုံခင်ဗျအဲ့ဒီရွှေတွေကိုတပတ်ဆယ်ရက်ထဲပို့ပြီးမဝတ်လိုက်ရပါတော်မြချီကအကုန်ချုပ်ပြီးတိတ်လိုက်ပါတယ်ပိုလန်းသမင်ရှိမှဝတ်ပေါကို့ရှိတာကိုဝတ်တယ်ဆိုပေမဲ့လူသူတွေကလိုတဲ့သူလည်းရှိသလိုမလိုတဲ့သူလည်းရှိတယ်ဝတ်ထားရင်အကျွမ်းပေါ်သလိုဖြစ်နေပါဦးမယ်ဒါတွေကိုအတော်ပဲတိတ်ထားလိုက်တော့မယ်အဲ့ဒီကလေးကရွှေတွေကိုတော်မြချီတိတ်စီးသွားလိုက်တာမဲဆုံအိမ်တော်ကြတဲ့ထိပြန်မပေးတော့ပါမဲဆုံစကုနဲ့သမီးမှချစ်သူဖြစ်တဲ့အုံမောင်နဲ့လိုက်ပြေးပါတယ်အုံမောင်ကတကောင်ကျွက်မိဘဆွေမျိုးမရှိကြပါ။ယူသားတယ်၊ကျူးသားတယ်ဆိုတဲ့ဂုံကလေးပဲရှိတဲ့သူပါ။သူများလည်းမှာအငားလောက်ရတဲ့သူပါ။မဲဆုံလိုက်ပြီးတော့တော်မြကြီးဆွစ်ဆွစ်ခုံဒေါသဖြစ်ပြီးကြမ်းခဲ့ပါတယ်။တူမကိုနှမျောလို့မဟုတ်ပါ။မဲဆုံခင်ဗျာတော်မြကြီးအိမ်ကိုရောက်ပါပြီဆိုကြတဲ့ကအိမ်မူကိစ္စတွေကိုတိုင်ခံပြီးလုပ်ရတာ။အဝတ်လျှော်ထမင်းချက်အိမ်တန်ရှိရေးဘာတစ်ခုမှမလင်းဟဲစေရပါ။တော်မြကြီးကတိုင်ရခုံမှာတနေ့ကောင်ကြကြနနထိုင်ပြီးစေဘောလကြီးဖွားကစီကာပကုံခိုက်တတ်ပါတယ်မဲဆုံခင်ဗျာပင်မလို့ညဘက်ကိုစောစောအိပ်ရဝင်ရမယ်မထင်နဲ့ဟဲ့ငါစားကြော်လေးတင်းနေလို့နှိပ်ပေးစမ်းအဲ့ဒီလိုဆိုတော့တော်ညကြီးကိုသူ့ခင်ဗျာအနှိပ်တော်ဆိုက်ရပါသေးတယ်ဒါပေမဲ့မဲဆုံကမကြီးပါသူစွမ်းသမျှအကုန်လုံးမကြီးမညူတော့ပေးရှာပါတယ်ဒါတော့တော်ညကြီးကမဲဆုံကိုကျွန်တော်သာပေးတာမရှိပါတခုမဟုတ်တခုအဖြစ်ရှာစူပူမှန်မှန်းနေတတ်ပါတယ်တော်မြတ်ကြီးရဲ့ဆက်ဆံပုံကအတော်တရားနဲ့မတူပါမိတွေးစိုးတယောက်လိုပါညတာမှုကင်းမယ်လေမဲဆုံအပေါ်မှာသူမတယောက်လိုမဆက်ဆံပဲငွေဝဲကြုံတယောက်လိုပြုမှုလေးရှိပါတယ်မဲဆုံကိုအသလားထုံသလားမေးရင်မအပါမထုံပါ
မဲဆုံဆိုတာကအင်မတန်ကိုနူးညံ့ပါတယ်အတော်ဖြစ်သူရဲ့ဆိုးမျိုးကိုသိခံနိုင်ရှာပါတယ်ဘယ်သူမှပြုမိမိအမှုလို့နှလုံးသွင်းတတ်ပါတယ်ဘုရားဘာသာဝင်ဗမာလူမျိုးတစ်ယောက်ပဲပြီးခမရမှာငရွယ်သူဖြစ်ပေမဲ့ငါဒီလိုဖြစ်ရတာရှေးကဝိပါကဝကြွေးကြောင့်လို့ပဲခံယူထားရှာပါတယ်အတော်ဖြစ်သူကဘလောက်ပဲတရားပြပြမဲဆုံကမြေတားမပြတ်ရှာပါဝမ်းနေရင်ငိုရှာပါတယ်ဒါလည်းအိယာဝင်ချိန်မှာပါကောင်းအောင်မှာထားထားတဲ့သူ့မိရဲ့အဖြူမဲတပ်ပုံလေးကိုကြည့်လိုက်ရင်ဘက်ကိုဖိလိုက်နဲ့ဆိုင်ဆိုင်ပြီးငိုရှာပါတယ်အင်မတန်ကိုသနာစရာကောင်းပါတယ်အတော်ဖြစ်သူရဲ့ဝကြွေးကုန်ရင်တော့အုံမောင်နဲ့လူငယ်တဘာဝချစ်ကြိုးသွင်းမိပါတယ်အတော်ဖြစ်သူကတဘာမတူပါအဲ့ဒီတော့တောတဘာဝအုံမောင်တော့ကိုခူရလိုက်ပြေးခဲ့ပါတယ်တွေးလေးတော်မြကြီးကလိုက်မခေါ်ပါ။ရွာကရမီရဖတွေကဝိုင်းပြတော့မှမဲဆုံတဲ့အုံမောင်ကိုအချင်းယုံပြီးလက်ထပ်ပေးခဲ့ပါတယ်။အဲ့ဒီမှာဇလန်းကဆော်တော်တာပဲ။မဲဆုံရဲ့မိဘတွေပိုင်နဲ့အိမ်ကိုရောင်းထားတဲ့ငွေနဲ့ဝယ်ထားတဲ့ရွှေတွေကိုပြန်ပေးမယ်လို့တခုံးမှမဟာပါ။ဒီတော့ပြောရဲဆိုရဲရှိသူတွေကမဲဆုံဘက်ကနေဝင်ပြီးပြောကြပါတယ်။ "Oh, အခုနေပေးလိုက်ရင်ဟိုကောင်လဲကူလီအုံမောင်ကဘာမှမလုပ်ပဲဒူးနံနေမှာပေါ့မပေးနိုင်မောင်အေးဒင်းကိုစောင့်ကြည့်ရအောင်မယ်မပေးရချမပေးပဲအေးတကယ်ဆိုရင်ကုတ်တူမကုတ်ဆွေမျိုးသားချင်းရင်းချရရဲ့မင်္ဂလာဥမာသူကတော့လက်ဖွဲ့ရအောင်မကိုအခုတော့မဲဆုံပိုင်းနဲ့ရှိတဲ့တွေကိုတော့အဲ့ဒီလိုလူကြောက်အောင်ပြောပြီးတော့မောင်ပိုင်စီထားလိုက်ပါသေးတယ်ရွာကလူကြီးတွေကအတင်းဝိုင်းပြောပြီးတော့မှမဲဆုံရဲ့မိဘတွေခြံထားခဲ့တဲ့လက်ခွက်ကိုတော်မြတ်ကြီးကမပေးချင်ပေးချင်နဲ့ပေးလိုက်ရပါတယ်။အုံမောင်ကဘာမှပုံမပြောခဲ့ပါ။သူ့အတော်နဲ့တူမကိစ္စသူကကြားမဝင်ချင်ဘူးပေါ့။မဲဆုံကိုသူကချစ်ခင်နှစ်သက်ခဲ့တာကလည်းဒီလိုပစ္စည်းကနေမှတ်လို့မှမဟုတ်ပဲ။အဲဒါကြောင့်ဒွေးလေးမြတ်ကြီးတရားသည်ဖြစ်စေမတရားသည်ဖြစ်စေသူတခုမှပုံမပြောခဲ့ပါ။အုံမောင်လက်ကူလီဘဝနဲ့စူးစောင်းထားတာအနည်းချင်းရှိပါတယ်။လေလို့ဖို့တော့တချင်းဝယ်တော့ငွေကမလောက်ပါအဲ့ဒီတော့ချင်းကားဝယ်ရပါတယ်လင်မင်းနှစ်ယောက်ချစ်ချုပ်ချိုးချံပြီးအလုပ်ကိုကြိုးစားတယ်ဒေါ်မြကြီးတို့မသိတတ်ပုံကမဲဆုံကိုခဏခဏခေါ်ခိုင်းတတ်ပါသေးတယ်မဲဆုံကလည်းခေါ်ရင်သွားရှာပါတယ်လှုပ်ပေးစရာရှိသမျှလှုပ်ပေးရှာပါတယ်ဒါပေမဲ့ခင်ဗျားမှလည်းသူ့အိမ်တော်နဲ့သူဖြစ်ပြီဆိုတော့အိမ်တော်တော်ဝင်တွေကလည်းရှိသေးတာကိုအဲ့ဒီတော့ဒွေလင်မြကြီးခေါ်တိုင်းတော့ချက်ချင်းမရောက်နိုင်ဘူးပေါ့လေဒေါမြကြီးကသူခေါ်လို့ချက်ချင်းမရောက်ရင်မဲဆုံကိုညှူစုပါတယ်ဆူဆဲနေတတ်ပါသေးတယ်မဲဆုံအပေါ်မှာဒေါမြကြီးရဲ့ကောင်းကွက်ဆိုတာဘယ်နှမှာရှားရမလဲတော့မသိတတ်ပါတည့်ရမှာတော့အုံမောင်လေကကန်ဆိုးပြီးပိုးကြပါတယ်ပိုးကြတော့အပြင်းပဲထွက်ပါတယ်အဲ့ဒီမှာသူတို့လင်မယာအဆင်မပြေဖြစ်ချပါတယ်ကြံရမရတဲ့မဲဆုံကသူ့တော်စီကိုတွားပြီးတော့ကုညီတောင်းတယ်တကယ်ဆိုဒွေးလေးမြကြီးစီကချွေတယ်လေးတွေပြန်ရရင်သူတို့ကောင်းကောင်းကြီးကိုအဆင်ပြေတယ်မလားမဲဆုံကအဲ့ဒီချွေတယ်လေးကိုပြန်ပေးပါလို့တောင်းတာမဟုတ်ပါမျိုးစဘာလေးကျဲဖို့အရင်နေ့ငွေကိုအတိုးနဲ့ချေးပေးပါလို့သွားပြီးတော့အောက်ချုပ်ခံပြီးကိုကြီးတောင်းချတာပါအဲ့ဒါကိုဒေါ်မြကြီးရဲ့ပါဇက်ကတပြားမှမပေးနိုင်ဘူးတိုင်နေရတိုင်းလို့ရဲ့ဆက်ဆက်ကြီးကိုပြောလို့လဲပါတယ်မဲဆုံတရားဝမ်းနဲ့လုံးလို့ငိုရပြီးတော့အိမ်ကိုပြန်လာခဲ့ရရှာပါတယ်အုံမောင်ကသူ့မိမကိုဝမ်းမနေဖို့အားပေးစကားပြောရှာပါတယ်။သူတခြားမှာရှာပြီးတော့လဲပြန်ဆိုင်မယ်ပေါ့။အချွေးဆိုတာကဆက်တက်ရင်ကြေးပါတယ်ပေါ့။အဲ့ဒီနောက်မှာတော့သူတို့လင်မယားကဆင်းဆင်းရဲရဲနဲ့အလုပ်ကိုအရင်ကတည်းကနှစ်ဆပိုစူးစမ်းပြီးတော့လုပ်ကြပါတယ်။အချွေးကိုလည်းပြေပြေချင်းဖိတ်ပြီးစကြပါတယ်။နေဘူးမရှောင်မိုးရွာမရှောင်အလုပ်ကိုစူးစမ်းလုပ်ကြပါတယ်။အုံမောင်လဲတဲ့စင်ကြယ်မဲဆုံကရွာထဲမှာပဲရွေတာတို့အစိတ်ချတာတို့ဖတ်တင်တာတို့ကိုရာသမားအလုပ်ကိုအကုန်လိုက်ပြီးလုပ်တတ်ပါတယ်။ပင်မန်းလုံးနဲ့မဲဆုံကတခါတရံမှာသူ့အတော်ကြောင့်တွေးပြီးတော့နာကျင်နေတတ်ပါတယ်။ဒွေလီမြတ်ကြီးပါဇက်ကနေမပေးဘူးလို့ဆိုတော့မှချွေတဲ့ပစ္စည်းလေးတွေကိုပြန်ရချင်လာပါတယ်။ဒါတွေကငါရတဲ့ရထိုက်တဲ့ငါပစ္စည်းတွေပါလားလို့တသသာဖြစ်လာပါတယ်။တခါတလေမှဆိုရဆက်ရောက်มาတဲ့အတော်ဖြစ်သူအကြောင်းကိုတွေးပြီးညနေတက်ထိအိမ်မပြောတော့ပါ။တနောနောနဲ့ဝမ်းရဲအနာတစ်ခုလိုဖြစ်လာခဲ့ပါလေ။အဲ့ဒီပစ္စည်းတွေသာပြန်ရခဲ့ရင်သူ့ယောက်ျားအုံမောင်နဲ့
အခုလိုပင်မဆင်းရဲရှာမှာမဟုတ်ဘူးလို့တွေးမိလာပါလေ။အလောက်ပင်မနာကြောင့်ရောအေးပြန်များလာကြောင့်ရောအစားအစာကိုချိုးချံချွေတာတွန်းလာရောကြောင့်တရက်မှာမဲဆုံးတရက်အဝတ်လျှော်ဖို့ရေတိုင်ကိုအသွားမှာမူးတယ်မူးတယ်ဆိုပြီးလက်ချသွားလိုက်တာအသက်ပါပါသွားခဲ့ရှာပါလေ။ကန်ဆိုးလိုက်တဲ့မဲဆုံးသူချစ်တဲ့ယောက်ျားအုံမောင်ကိုအပိထားခဲ့ရရှာပါလေ။ဒီကောင်တိတ်ကိုဆန်တဲ့တော်များကြည့်လို့များထွေးပြီးသားတွေကိုတော့ပြန်မျိုးမလားမသိပါ။မဲဆုံးကွယ်လွန်တော့ပေးထားတဲ့လေကိုပြန်လိုချင်တဲ့စကားသံထွက်လာခဲ့ပါသေးတယ်။ဒါပေမဲ့တလင်တမဲစနစ်မှာမရပိုင်တာကိုလင်းပိုင်နဲ့မြမထုံးတဲ့အစင်လာရှိထားတော့ဒေါ်မကြီးကဘလောက်ပဲလိုချင်လိုချင်ရွာကလူကြီးတွေကအုံမောင်ဘက်ကရှိနေကြပါလေ။ရက်တီပေးကြပါတယ်။အဲဒါကြောင့်ဒေါ်မကြီးကအဲ့ဒီလေကိုအတင်းပြန်မြူရဲပါ။သူတို့မလေကိုသူသာပိုင်ထိုက်တယ်လို့တော့အုံမောင်နာကြောင်လေတန်လွင့်နေပေါ့လေအုံမောင်ကသူမရမယ်ဆုံးကလွဲ့ရင်ဘာကုန်းမှမမောတာမဟုတ်ပါပြန်ပေးရမယ်ဆိုလေသူကငင်းနေမှာမဟုတ်ပါပေးခြင်းပေးပြလိုက်မှာဒါကိုသိတဲ့မယ်ဆုံးကအုံမောင်ကိုစိတ်မချပါအဲ့ဒါကြောင့်ဘဝချမ်းသာတည်ကြည်နဲ့တစေမာကြီးအဖြစ်နဲ့တွေ့ခတ်နေရတာပဲပေါ့လေပြောရမယ်ဆိုရင်တော့မယ်ဆုံးကသူ့ယောက်ျားကိုချစ်တဲ့စိတ်နဲ့တယောက်တည်းဆိတ်ချလာကြထားမသွားနိုင်တာလည်းဖြစ်နိုင်တယ်လို့သူ့ဘော်ကိုနိုင်ချင်းရုပ်မာခဲ့တဲ့ရုပ်မာဆိုင်ဖြစ်တဲ့အတော်ဖြစ်သူဒွေးလေးမြကြီးပေါ့အခဲမကြီးတဲ့နာကြီးမောင်းတည်နေတဲ့စိတ်နောက်ပြီးတော့သူမရသင့်ရထိုက်တဲ့ရွှေတဲ့ပစ္စည်းတွေပေါ့ဆွဲလန်းနေတဲ့စိတ်တွေနဲ့တေလွန်တော့ခဲ့ရတာကြောင့်မကြုံမလို့ပဲသစေဘဝမှာကျင်နေနေရတဲ့ပုံမှာဒွေးလေးတော်မြကြီးကောက်ချစ်ဆင်းလဲတာကိုတဖြည်းဖြည်းသိလာတော့သစေမမဲဆုံးကအတော်လေးကိုနာကြီးရုံရှာဆတ်ဆုပ်တော့ပါတယ်အဲ့ဒါကြောင့်မဲဆုံးကဒွေးလေးမြတ်ကြီးကိုအသေးလို့ဖို့ရည်ရဟန်တူပါလေ။တချိန်မရရင်နောက်တချိန်ထပ်ပြီးကြိုးစားပါလေဦးမယ်။မဲဆုံးစိတ်ထဲမှာယူတာပြီးမာနရှိရဲ့တယောက်ကြအုံမောင်ကလေကိုပြန်ပေးလိုက်မှဆိုရင်နေရှာပါလေ။အဲ့ဒါကြောင့်တော်မြတ်ကြီးမရှိမှအေးမှလို့တွေးထင်နေပုံရပါလေ။သစင်မမဲဆုံးကယူကစိုးနာမည်ဆုံးမလိုက်တဲ့သူမပါပင်တစ်ဖက်ကိုကရင်နဲ့ချိန်ဝလိုက်ပါလေ။ကျုပ်ကစုံနမင်းသာဝင်းမရှုပ်ခရင်တင်းကွန်ကမနေ့ကတည်းကအသေးလုပ်ဖြစ်တယ်တမင်းသာဝအောင်စားထားတွေးလေးရေကျုပ်ဘဝတစ်လျှောက်လုံးဒုက္ခမျိုးမျိုးပေးခဲ့တဲ့ရှင်ကြီးကိုမချိနှက်ဘူးရှင်နှိမ့်ဆက်ခဲ့တဲ့ဟော်ဒီကမဲဆုံဆိုတဲ့ကျုပ်ကရှင်ကြီးကိုအလွတ်ပေးလိမ့်မယ်မထင်နဲ့ရှင်ကန်နေတဲ့နေ့ကျုပ်အလေပဲသာမှတ်တရုံတုံးတကွန်းကွန်းနဲ့အင်းရောက်ထက်ကတခုခုပြုတ်ကျတဲ့အတန်ကအကြကြီးထွက်ပေါ်လာခဲ့တာဆိုတော့တော်မြကြီးအိပ်ပေါ်နေရာကနေလှမ်းနိုးလာပါတယ်။ဟင်၊ကိုတော်ပြီ။အောက်ထပ်ကိုလူဝင်နေထင်းနေတော့ဆင်းကြည့်ပါဦး။တော်မြကြီးကကြောပေးအိပ်နေတာဆိုတော့သူ့ယောက်ျားဘက်ကမလဲပဲပြောလိုက်မိပါတယ်။ဒါပေမဲ့သူ့ယောက်ျားဦးတော်ပြီထန်းကနေဘာမှဖြေတယ်မကြရတော့လက်ကြည့်လိုက်ပါတယ်။အဲ့ရနေပေးမှာဦးတော်ပြီကိုမတွေ့ရပါ။ဟင်၊ကိုတော်ပြီလည်းမရှိပါလား။နောက်ပြီးနောက်ပြီးများဆင်းသွားလားမှန်မှာတော့ဒီကနေ့ညတော်မြကြီးကဦးတောင်ဖေကိုမဆောင်ပဲအိယာကိုစောင့်ဝင်ခဲ့တာဖြစ်ပါလေဦးတောင်ဖေကညနေစာစားပြီးခဲ့တဲ့ကအစီဝေးရှိလို့ဆိုပြီးရွာလေဓမ္မယုံကိုထွက်သွားတာည9နာရီလောက်ထိအိမ်ကိုပြန်မရောက်လာသေးပါအဲ့ဒါနဲ့တော်မြကြီးလည်းအိတ်ချင်နေတာနဲ့တကားကိုအသာစိတ်ပြီးအပေါ်တက်ကိုတက်လို့အိယာဝင်ခဲ့ပါလေခါတိုင်းလည်းအဲ့ဒီလိုပဲဦးတောင်ဖေနောက်ကျနေရင်သူကအိယာအရင်ဝင်နေကြပါသူအိမ်မပြောသေးရင်တော့ဦးတောင်ပြည်ပြန်လာတိုင်းသူပြန်ရောက်ချောင်းအတီးပေးတဲ့နေနဲ့ချောင်းကန်တန်တစ်ချက်တစ်ချက်ကြားရလေရှိပါတယ်။ဒီညတော့ဘလို့ဖြစ်တယ်မသိ။တော်မြတ်ကြီးတအားအိတ်ချင်တာနဲ့အိတ်ပေါ်တော့ပါတယ်။ဦးတောင်ပြည်ပေရှင်ပြန်လာမှတော့မသိလိုက်ဘူးလို့ဆိုရမယ်။ချောင်းကန်တန်ကိုသူသတိမထားမိခဲ့လိုက်ဘူးပေါ့။တော်မြတ်ကြီးအိမ်နေရာကနေငုတ်တို့ထားထိုင်လိုက်မိပါတယ်။ဘာဖြစ်လို့လဲဆိုတော့အောက်ထက်ကချွတ်ချွတ်ချွတ်နဲ့ပစ္စည်းတွေကိုမှွေနှောက်နေသလိုအတန်မျိုးကိုထပ်ပြီးကြားလိုက်ရလို့ပါအဲ့ဒါနဲ့ကောင်းရင်ကတမီးကိုယူလိုက်ပြီးဟဲ့အောက်ထပ်ကဘာတူလဲကိုတောင်းဖေလားညာကြီးချိန်မတော်ရှင်ပါရီရှာနေတာတော့ကိုတောင်းဖေအဲ့ဒီလိုတော်မြကြီးကအတန်ချင်းချင်းနဲ့អော်မိလိုက်တော့အောက်ထပ်ကအတန်တွေကတိကနေရက်သွားပါလေပြန်ဖြေတဲ့အတန်လည်းမကြားရပါတော်မြကြီးစိတ်ထဲတန်တဲ့ရဝင်သွားပါလေအောက်တကလူကကိုတောင်းဖေဆိုလေသူ့မိတာကိုပြန်ဖြေမှာပေါ့အခုတော့သူ့အတန်ချလာနေတိတ်သွားတယ်ဆိုတော့ဟင်ဒ
တခုံးများလာတော်များကြီးတမင်းခလုတ်ကိုဖွင့်ပြီးအိယာကနေထားလိုက်ပါလေလေကားကနေဆင်းတော့သူကအတန်တိုးတိုးနေကိုတောင်းဖေးကိုတောင်းဖေးအဲ့ဒီလိုအတန်ပြုတ်လိုက်ပါလေလေကားကဆင်းလေကားခုံခုံရောက်တော့တော်များကြီးကလက်နဲ့တမင်းနဲ့အင်းအောက်တဲ့တခုလုံးကိုထိုးကြည့်ပါလေသူရှာနေတဲ့ဦးတောင်းဖေးကိုမတွေ့ရတယ်လို့တခုလည်းမတွေ့ရပါအဲ့ဒီချိန်မှာပဲခြံထဲမှာထည့်မွေးထားတဲ့ဦးစားချက်သက်အုံမထန်ကနေထိုင်လန်တကြားအော်ဟစ်လိုက်တဲ့အတန်နဲ့အတောင်တစ်ဖက်ဖက်ခက်တန်နေထွက်လာခဲ့ပြန်ပါလေတော်များကြီးစိတ်ထဲမှာသူ့ခြံထဲကကြက်တွေကိုတယောက်ယောက်လာခိုးတယ်လို့ထင်သွားဟန်တူပါလေတစ်ခါတော့ကလည်းကြက်ဥတွေပါသွားဖို့တယ်ဆိုတော့တစ်ထိတ်ချကြက်သခိုးလို့ထင်မှတ်သွားဝင်ရပါလေလက်နေတမ်းပြီးတဝင်းဝင်းနဲ့ကြက်ခြံရှိရာကိုရှောက်သွားလိုက်ပါလေကြက်တွေကခြံထဲမှာကြောက်လန့်ပြီးဝယုံသုံးကားဖြစ်နေကြပါလေတော်များကြီးရောက်သွားတော့မှအနှဲငယ်ငြိမ်သွားပါလေတော်များကြီးကခြံထဲကကြက်ကောင်ရေဘယ်နှကောင်ရှိလဲဆိုတာကိုတမ်းမင်းနဲ့ထိုးပြီးတော့ရေတွက်လိုက်ပါလေသူကြက်ကစုစုပေါင်း18ကောင်ရှိတာပါအခုသူရေတွက်ပြီးဆိတ်လိုက်တော့16ကောင်မှရှိတယ်တကောင်ပြောင်းနေပါလေတော်များကြီးထောင်းဝင်းနဲ့တောတော်ထွက်သွားပါလေသူကြက်ကိုဘသူကမှလာပြီးခိုးရဲလဲပေါ့သူကြက်ချန်တော့ကအင်သာဘက်ကိုတမ်းမင်းနဲ့ဝေဝဲကြည့်လိုက်ပါလေကျက်တော်မွေးတချို့ကအင်နာတော်တဲ့လမ်းလေးမှာဟိုတချောင်းဒီတချောင်းချွတ်ချာကျနေတာကိုတွေ့လိုက်ရပြန်ပါလေအဲ့ဒါနဲ့တော်များကြီးလည်းကျက်စောနဲ့အဲ့ဒီဘက်ကိုရှောက်သွားကြည့်လိုက်ပါတယ်တမီးရဲ့အလေးနန်းကအင်နာနားကချုံမုတ်အရောက်မှာရက်သွားပါတယ်တော်များကြီးပါဆက်ကဖျားကြီးလိုအော်လိုက်မိပါတယ်တော်များကြီးတရားကောင်းမွေးတွေထောင်းသားသလားအောင်းမိပါတယ်ထိတ်လန့်စိတ်ကြောင့်ရင်းနေတပြဲပြဲခုန်နေတော့သူ့မရင်ဘက်ကိုလက်နဲ့အသာဖိထားလိုက်ရပါတယ်သူမြင်တွေ့တဲ့ရတာကတခြားသူမဟုတ်ပါသူရဲ့ခင်မွန်ဦးတောင်းဖေပါခြုံပုတ်ရှိတဲ့ထဲမှာငုတ်တုတ်ကြည့်ပါတာမန်ဆိုရင်ဦးတောင်းဖေကိုတော်မြတ်ကြီးကဘာကြောက်နေစရာလို့မလဲအခုသူမမြင်နေရတဲ့ဦးတောင်းဖေကသူမယောက်ျားဦးတောင်းဖေမဟုတ်သလိုပါဦးတောင်းဖေရဲ့မျက်လုံးတွေကတမိရောင်အောင်မှမီးလုံးလိုနေရင်းနေပါတယ်ဦးတောင်းဖေရဲ့ပစောင်းမကကြက်သွေးတွေစီးကြပေးကြနေတယ်လို့ကြက်မွေးတချို့လည်းကန်နေပါတယ်ပြီးတော့ဦးတောင်းဖေးရဲ့လက်ထဲမှာစက်ကျိုးပြီးတည်နေတဲ့ကြက်အသေးတစ်ကောင်အဲ့ဒီကြက်ကရင်ဘတ်အခွဲခံရပြီးကလေးစားတွေမြင်မကောင်းအောင်ထွက်ကြနေပါတယ်ဒါဦးတောင်းဖေးလက်ချက်ပဲဘာဖြစ်လို့လဲဆိုတော့ဦးတောင်းဖေးရဲ့ပါးစပ်ကတလုံးလုံးနဲ့ကြက်ကလေးစားတွေကိုအစိမ့်နေဝါးစားနေတာမြင်နေရတယ်မလားရှင်ဘလို့ဖြစ်လို့တော်မကြီးကကြောက်ကြောက်လန့်လန့်နဲ့အထစ်ထင်ငုံငုံမေးလိုက်တော့ဦးတောင်းဖေးကရဲတော်နေတဲ့မျက်လုံးတွေနဲ့တော်မြကြီးဘက်ကိုလှက်ကြည့်ပြီးတာရဲ့သိစံတကောင်ကမန်ဖီရဲ့အတန်လိုအတန်တစ်ခုပေးလိုက်ပါတယ်။ရင်ကောင်းနေကလာတဲ့အတန်ကြီးနဲ့ပါ။အတန်ကြီးကကြားရသူဖို့ရှင်းတုံပန်းတုံနဲ့ကြောက်စရာအလုံးကိုကောက်ပါတယ်။တော်မြကြီးလည်းစက်မရေတော့ပါ။အုံးမလေးတော်မြကြီးကြောက်ရွံ့ပြီးအိမ်မကြီးဘက်ကိုခြာခနဲလှည့်ပေးပါတယ်။တော်မြကြီးပြေးတော့ဦးတောင်းဖေးကစကနေမတ်တက်ထားရလိုက်ပါလေ။တော်မြတ်ကြီးရဲ့နောက်ကျောကိုစူးစူးရဲကြီးကြည့်ပြီးသူ့လက်ထဲကကြက်သေးကောင်ကိုလွှတ်ချလိုက်ပါလေ။ပြီးတော့တလန်းချင်းအိမ်မကြီးရှိရာကိုလျှောက်လာပါလေ။တော်မြတ်ကြီးအိမ်မကြီးကိုရောက်တော့ကြောက်စိတ်မပြေသေးပါ။ရှင်းရင်တင်းတင်းနဲ့ခုံနေတော့မှသူ့ပြေးလာခဲ့တဲ့လမ်းကိုတစ်ချက်မျှော်ကြည့်လိုက်တော့တလုံးလုံးနဲ့လမ်းလျှောက်လာတဲ့ဦးတောင်းဖေကိုမြင်လိုက်ရပါလေ။ဒီတခါဦးတောင်းဖေရဲ့လက်ထဲမှာကျက်အသေးမဟုတ်တော့ပါထင်းခွဲတဲ့ပစိန်ကိုကင်လာတာကိုမြင်လိုက်ရပါတယ်ပစိန်သွားကလည်းတမန်မနေ့ကမှတွေးထားတာဆိုတော့အသွားတမိမိနဲ့တလက်လက်ရောင်နေထွက်နေပါတယ်နေရဲနေတဲ့မျက်လုံးတွေကတွေ့ရမြင်ရကိုခုတ်ထစ်တော့မှန်တယ်ပါဒေါမြကြီးတကားကိုဆွတ်ပိတ်လိုက်ပါတယ်ပြီးတော့အတွင်းကနေကြက်ထိုးထားလိုက်ပါတယ်အဲ့ဒီချိန်ဦးတောင်းဖေကတကားနီကိုရောက်လာပြီးတကားကိုကိုစောင်းနဲ့တိုက်ဖွဲ့ပါတယ်ယောက်ျားအကြီးနဲ့အတင်းတိုက်ပြီးဖွင့်နေတာဆိုတော့တကားကပွင့်သွားမရအောင်လှုပ်ခါနေပါလေ။ဒေါမြကြီးကနောက်ဆုံးနဲ့အပြင်ကဦးတောင်းဖေကိုလှမ်းအောင်ပါလေ။ကိုတောင်းဖေတော်ဘာဖြစ်နေတာလဲ။တော်ကကျမကိုတတ်မလို့လားယင်။အပြင်ဘက်ကဘာမှပြန်မဖြေပါ။တကားကိုပဲအတင်းကန်ကြိုးစောင့်ဖွင့်နေပါလေ။ဒေါမြကြီးလည်းတန်ရခုံတလုံးကိုတကားရှိတက်တဲ့မှာကံလန်ဖြစ်အောင်ဆွတ်ထားလိုက်ပြီးအိမ်မော်ကိုပြစ်တက်သွားပါလေပြီးတော့
အိမ်ပေါ်ပရင်းပေါ်တစ်ခုကနေအင်းနှင်းသားချင်းတွေကိုအော်ဟဲအကူကြီးတောင်းလိုက်ပါတယ်။အောင်မလေးကဲကြပါအောင်ရှင်ကဲကြပါအောင်ဟောဒီမှာကိုတောင်းပေကျမကိုတတ်ဖို့ကြံနေပါတယ်တော့ကဲကြပါအောင်တော့တော်မြကြီးကအဲ့ဒီလိုအတန်ပြဲချင်းနဲ့အော်ရရဲ့ဦးတောင်းပေကအင်းတကားကိုပစိနဲ့ထုနဲ့ပောက်ခွင်းနေတာရဲ့ကြောင့်အင်းနှင်းသားချင်းတွေနှုတ်လာကြပါတယ်။အဖြစ်ပြက်ကိုမြင်ရတဲ့ယောက်ျားသားတွေကဦးတောင်းပေစီကိုပြေးသွားကြပါတယ်။ယောက်ျား3-4ယောက်ကဦးတောင်းဖေကိုအတင်းဝင်ချုပ်ကြပါလေ။ဦးတောင်းဖေလက်ကပစိန်ကိုဆွဲယူလွှင့်ပြလိုက်ကြပါလေ။အားကောင်းမောင်းတဲ့ယောက်ျားကြီး3-4ယောက်ချုပ်ထားတာတော့ဦးတောင်းဖေကရုန်းခံနေပါသေးတယ်။ပါဇက်ကလည်းဒီကောင်မကိုငါတတ်မယ်။ဒီကောင်မတေးမအေးမ။အဲ့ဒီလိုပလုံးပထွေးရေရွနေပါလေ။အဲ့ဒီမှာရောက်လာတဲ့သူတွေကတိလိုက်ကြပါပြီ။ဒါဦးတောင်းဖေရဲ့ပင်ကိုစိတ်မဟုတ်ပါ။နာနာဘဝဝင်စည်းနေတာပေါ့ဘာဖြစ်လို့လဲဆိုတော့ဥသောဖေပါဇက်ကထွက်လာတဲ့အတန်ကဥသောဖေရဲ့ပင်ကိုအတန်မှမဟုတ်တာအတန်ကမိမတန်လိုဖြစ်နေပါလေအတင်းရုံးကန်ပြီးတောင်ညကြီးကိုရံပြုတ်ဝလှုပ်နေတော့ဘာသားတွေကလည်းမတက်သားတဲ့အဆုံးမှာဥသောဖေရဲ့လက်ကိုနောက်ပြန်ကျိုးထုတ်ထားလိုက်ကြပါလေဥသောဖေကခြေကိုဆင်းထားပြီးကျိုးထုတ်ရတာကြီးနေပေါ့ပါဇက်ကတော့ခုချိန်ထိတက်မဲ့ဖြက်မဲ့တကယ်ကြီးနေပါမင်းနဲ့ပိုင်ကြမှာတော့ရွာလူကြီးနဲ့ယောဂီအောင်ထက်အောင်ဝတ်ဆင်ထားတဲ့ဆရာကြီးဦးအန့်ရဲ့သူ့ရဲ့တပည့်လက်သား၃ယောက်ရဲ့ရောက်ရှိလာခဲ့ပါလေ။ဆရာကြီးဦးအန့်ကလက်ထံပြီးလို့ရောက်ရှိလာတာနဲ့တွေ့ပါလေ။လူတွေကအံ့ဩနေကြပါလေ။ဆရာကြီးကိုဘယ်သူကမှတော့ပင်တာမျိုးမရှိဘူးမလား။ဒါဆိုဆရာကြီးကသူ့ဆင်းတဲ့သူလာခဲ့တာပဲပေါ့။နောက်တော့မှသိရတာကဆရာကြီးတိတ်ထန်ကထွက်တော့သူကူညီရမဲ့သူကိုမြင်လို့ဆိုပဲ။ဒါဆိုဆရာကြီးကတော်မြတ်ကြီးကိုကူညီမလားလို့မေးเสียရှိပါတယ်။မဟုတ်ပါ။တော်မြတ်ကြီးကိုကူညီဖို့မဟုတ်ပါဘူးတဲ့။သူကူညီရမယ်သူကဘဝချားနေတဲ့တဆင်မမဲဆုံကိုပါတယ်။သူ့ရဲ့အာယုံမှာတဆင်မမဲဆုံကိုရုပ်စိုးနှမင်းကပါရဲလိုက်တာကိုမြင်ပါတယ်။အဲဒီမှာဆရာကြီးကတဆင်မမဲဆုံကိုစိတ်ဝင်စားသွားခဲ့ပါတယ်။ဆရာကြီးကမဲဆုံတယောက်အတော်ရင်ကိုဘာဖြစ်လို့တတ်ဖို့ထိကြံရရတယ်ဆိုတာသိချင်သိဖြစ်မိသွားပါတယ်။ကြောင်ရင်မန်ကိုတိလိုက်ရတော့ဆရာကြီးကမဲဆုံရဲ့ဘဝကိုသနာသွားပါတယ်။အဲဒါကြောင့်မဲဆုံလက်မလွန်ခင်မှာသူလာပြီးတားမြစ်ဖို့ရောက်လာခဲ့တာဖြစ်ပါတယ်။မဲဆုံကတော်မြကြီးကိုအိမ်ထဲထိဝင်ပြီးမလုပ်ချင်နိုင်ဘူးလေ။အဲဒါကြောင့်သူမကဓမ္မယုံအစည်းအဝေးကနေမိုးချုံမှပြန်လာခဲ့တဲ့ဥတောင်းဖေရဲ့ကိုမဝင်ပုခတ်ပြီးအခုလိုလုပ်ရတာဖြစ်ပါတယ်။ကဲဟိုဒီကကိုတောင်းဖေရဲ့ကိုထဲမှာဝင်ပြီးပုခတ်နေတာမဲဆုံမဟုတ်လားဟဲ့မှန်မှန်ကိုသာပြောအင်ဒရီတိတ်ခါအပြည့်နဲ့ဆရာကြီးဦးဟန်ကသစင်မမဲဆုံကိုဆရာပညာတွေကချုပ်ထားစေပြီးအများသိအောင်ဖြည့်စေလိုက်ပါလေသစင်မမဲဆုံကဆရာကြီးဦးဟန်ကိုသူမလူဘောအသက်ရှိစဉ်ကပင်ရုပ်သေးလေးစားသူမျိုးငင်းဆန်မနေတော့ပါဟုတ်မှညောင်ဝန်ခံလိုက်ပါလေဆရာကြီးကတော်မြတ်ကြီးရဲ့ရုပ်မှမှုကိုရာလူကြီးရှေ့သိရအောင်အခုလိုမေးလိုက်ပါလေမမကြီးကညီရဲ့အတော်ရင်ခေါက်ခေါက်ပဲမဲဆုံဘာဖြစ်လို့သူ့ကိုတက်ရှင်ရလာအောင်မုန်းလေးနေရတာလဲငါကမကွယ်မကွယ်ဖဲနဲ့ကြောစမ်းမဲဆုံအဲ့ဒီမှာမဲဆုံကဖြစ်ချောင်းကုံစင်ကိုပြောပြပါတော့တယ်ဒေါမြကြီးထံသူ့အကူကြီးသွားတောင်းခဲ့ပုံဒေါမြကြီးကတပြားတစ်ချက်မှမပေးနိုင်ဘူးလို့ညှင်းခဲ့ပုံသူတို့လင်မယားဆင်းရဲဒုက္ခရောက်နေချိန်မှာတစ်ချက်လေးမှမတနာမဆန္ဒခဲ့ပုံတွေကိုအသေးစိတ်ပြောပြသွားပါတယ်အဲ့ဒါပြန်သူမသေဆုံးသွားတော့သူမယောက်ျားလောက်ကန်စားတော်နေတဲ့လေကိုဒေါမြကြီးကမတရားသဖြင့်စုအတင်းလိုချင်တဲ့ကြောင့်ကိုပါထိုက်ပြောသွားပါတယ်ဒီလေကိုသာကျမယောက်ျားကိုအုံးမောင်ကပြန်ပေးလိုက်မယ်ဆိုရင်ကိုအုံးမောင်ခမအရင်လိုလေကူလီဘွားကိုပြန်ပြီးရောက်ရတော့မှာပေါ့ရှင်သူမတရားယူထားတဲ့ရွှေတဲတွေကိုတော့ကျမအသက်ရှိစဉ်ကတခါမှမတောင်းခဲ့ပါဘူးဒါတော့မကြင်မနှံ့နိုင်ပဲကျမအမွေရထားတဲ့လေကိုပါလိုချင်ပါတယ်ဆိုတော့ကျမသူ့ကိုမမုန်းရင်ဘသူ့ကိုမုန်းရအောင်ပါလေသူ့ကိုကျမအယံမုန်းတယ်အဲ့ဒါကြောင့်တပ်ပြဖို့ဒီကြံရခဲ့ရတာပါရှင်မဲဆုံပြောပြတာတွေကိုကြားရသူအပေါင်းကဟာကနေဟင်ကနေဖြစ်သွားကြပါတယ်ဒေါမြကြီးပေါ်မှာလည်းဒေါသတွေထွက်ကုန်ကြပါတယ်ရော်လူကြီးဖြစ်တဲ့ဥက္ကမောင်ကတော့ဒေါမြကြီးကိုမျက်စောင်းတစ်ခက်ခဲနဲ့မချေမနှက်ဖြစ်နေပါတယ်နောက်ဆုံးမနေနိုင်လုံးတော့မမြကြီးခင်ဗျားတို့ကိုတရားလွန်လွန်းနေဗျာ
ပဲ့နေဗျာမဲဆုံကခမရတူမအရင်မဟုတ်လို့လားဗျာလောက်ရပါပြီဗျာရောလကြီးကိုတိုင်ကပါဇက်ကနေထုတ်ဖို့ဖြစ်တင်ပြီဆိုတော့ရွာသားတွေကလည်းပဲ့နေပါလိမ့်မလဲတော်မြတ်ကြီးကိုဝိုင်းပြီးအပြစ်ဆိုကြပါတော့တယ်တော်မြတ်ကြီးခမရရှက်တော့လို့ကောင်းတော်မဖော်ဝင်တော့ပါဆရာကြီးဦးအန်းကစူညံသွားတဲ့စကားဝိုင်းကိုခဏတိခံရက်ပေးကြဖို့တောင်းပန်လိုက်ပါတယ်အဲ့ဒီမှာမဲဆုံဝင်ပူးနေတဲ့ဦးသောဖေကိုလူတွေကစိတ်ပြန်ရောက်သွားကြပါတယ်ဆရာကြီးဦးအန်းကကဲဒါဆိုရင်မဲဆုံကသူ့ယောက်ျားလက်ကူလီဘိုးကပြန်ရောက်မှာဆိုလို့အခုလိုလောက်ရတာဆိုတော့အမကြီးကသာအဲ့ဒီလက်ကိုပြန်မတောင်းမှုလို့အများရှိမှဝန်ခံခဲ့ရင်မဲဆုံကချိန်နှက်ပေးမလားဟုတ်ကဲ့ဆရာကြီးကိုယ်တိုင်အာမခံပေးမှဆိုရင်မဲဆုံမချိန်နှက်လည်းချိန်နှက်ရမှာပါဆရာကြီးကိုမှမဲဆုံမလွန်ဆန်နိုင်မဲလေဆရာကြီးဦးအန်းကမဲဆုံဘာကိုပြောချင်မှသိပါလေအဲ့ဒါကြောင့်သိကြအောင်ထမေးလိုက်ပါလေမဲဆုံသဘောကဘာကွန်များထပ်ပြီးလိုချင်ပါသေးလေဆရာကြီးကိုပြုမှုလင်းလင်းပြောစေချင်တယ်မဲဆုံမိဘတွေအိမ်ကိုရောင်းချရတဲ့ငွေနဲ့လူလေးများကြီးကမဲဆုံတက်ဆိုပြီးချွေတဲ့ပစ္စည်းတချို့ဝယ်ထားပါတယ်အဲ့ဒါကိုအကုန်မဟုတ်ရင်တော့တချို့တော့ဘက်ကိုကျမယောက်ျားကိုအောင်မောင်ကိုပေးစေချင်ပါတယ်ဆရာကြီးဦးအန်းကတော်မြတ်ကြီးဘက်ကိုလှည့်လိုက်ပြီးကဲဘလို့လဲမမကြီးခမဘက်ကရောမဲဆုံဆန္ဒကိုလာရောပေးနိုင်မလားတော်မြတ်ကြီးကသူ့ယောက်ျားဦးတောင်းဘက်ကိုလက်ကြည့်လိုက်ရခလန်းလန်းကပစိန်ကိုပါမြင်သွားတော့အလုံးရဲ့ရှိမှာကျွန်မကလေးပေးပါလေရှင်မဲဆုံရဲ့ရွှေတဲ့ပစ္စည်းတွေကိုသူပြောတယ်တော့မဟုတ်ပါဘူးအကုန်လုံးကိုသူ့ယောက်ျားဦးမောင်ထံကိုပြန်ပေးပါမယ်ရှင်ပြီးတော့ကျွန်မမားကဲသမ ्या ကိုလည်းအခုနောင်နှရနေပါပြီဒီမှလေးမဲဆုံကိုလည်းပြောပေးပါကျွန်မမားကဲမိုက်ခဲသမ ्या တောင်းပန်ပါတယ်လို့ဆရာကြီးဦးဟန်ကကြည်လင်စွာပြောလိုက်ပါလေ။ဒါဆိုရင်မဲဆုံတရားကိုမကျေနပ်စရာမရှိတော့ဘူးလေ။ကဲမဲဆုံဆရာကြီးကမဲဆုံဖြစ်ချင်တဲ့များကိုညှိနှိုင်းပေးပြီးသွားပြီ။အခုဆရာကြီးကမဲဆုံကိုသတိပေးရတော့မယ်အလဲပေါ့။မဲဆုံသမီးနဲ့ဒီရွာကဘဝချသွားပြီကွယ်။အဲဒါကြောင့်မဲဆုံကိုရွာကလက်ထက်မခံတော့ဘူး။မဲဆုံအတွက်တရားလုံးကအလူတန်းနေလို့ပြီးကုသိုလ်အမြဝေပေးပါမယ်အဲ့ဒီကုသိုလ်အမြကိုမဆုံရပြီကောင်းမွန်တဲ့ဘဝတစ်ခုကိုကူးပြောင်းပါပြီးတော့မအောင်မောင်ကိုလည်းမဆုံနေနဲ့ထပ်ပြီးတော့မလှန်ပြပါနဲ့တော့လို့မိသားရက်ခံပေးရစီနောက်ဆုံးစကားကမဆုံရင်ကိုတူနဲ့ထူနဲ့လိုက်တယ်လို့ပါလှည့်ပြားတဲ့လားဆရာကြီးရဲ့လို့မဆုံတရားမျက်ရည်အွှဲသားနဲ့ကြားလောက်ရုံလေးရေရွတ်လိုက်မိပါတယ်အဲ့ဒီချိန်လူတစ်ယောက်ကအတင်းတိုးဝင်လာပါတယ်ဘသူလဲဆိုတာသိကြမှာပါဟုတ်ပါလေအုံမောင်ပါအုံမောင်လူတွေကြားတဲ့ကိုလိုက်ရှာနေပါတယ်ဒီမှာမဲဆုံရောက်နေတယ်ဆိုလို့တဲ့သူအိမ်မနေရအနှံ့လိုက်ရှာပေမဲ့မဲဆုံကိုမတွေ့ဘူးတော်မြတ်ကြီးအိမ်မမဲဆုံရောက်နေတယ်ဆိုတာနဲ့သူအပြေးလာခဲ့တာပါဆရာကြီးဥဟန်ရှိမှတွေ့ရတာကမဲဆုံမှမဟုတ်ပဲသူမြင်နေရတာကဥတောင်းပဲအဲ့ဒီတော့မဲဆုံကိုရှာဖွေနေမိပါလေမဲဆုံမဲဆုံဆရာကြီးဦးအန်းကဦးသောဖေရဲ့ကောင်းကိုခုနှစ်ကြိမ်ခုနှစ်ခါလှက်နဲ့တတ်ချလိုက်ပါတယ်အဲဒီကမဲဆုံကဦးသောဖေရဲ့ကိုယ်ထဲမှာမနေနိုင်တော့ပဲထွက်ပေးလိုက်ရပါတယ်အဲဒီတော့မှမဲဆုံကိုအုံမောင်မြင်တွေ့သွားပါတယ်အုံမောင်တစ်စီမမဲဆုံဤကိုပြစ်ခတ်သွားပါတယ်မဲဆုံမဲဆုံမင်းဘယ်ရီလျှောက်သွားနေတာလဲကွယ်အကိုမင်းကိုအိမ်မှာမတည့်လို့စိတ်ပူပြီးတော့လိုက်ရှာနေတာမောလိုက်တာကွယ်အားလုံးကမြင်နေရတာကတော့ခါတိုင်းတူပါပဲအုံမောင်တယောက်တည်းစကားတွေပြောနေတာပေါ့ဒါပေမဲ့အုံမောင်တယောက်တည်းစကားပြောနေတာမဟုတ်ပဲသူမင်းမမဆုံတဲ့စကားပြောနေရဆိုတာကိုဆရာကြီးဦးဟန်ကတော့သိနေခဲ့ပါတယ်မဆုံကမျက်နှာညွန့်ငယ်စွာနဲ့ဆရာကြီးကိုလှမ်းပြီးတောင်းပန်ပါတယ်မဆုံမျက်လုံးတွေကိုကြည့်ရင်မဆုံဘာကိုပြောချင်မှန်းဆရာကြီးဦးအန်လိုလူတစ်ယောက်ကမတိပဲနေပါမလားဆရာကြီးဦးအန်ဖြည်းလေးစွာခေါင်းကိုညှိပြလိုက်တာအလုံးကမြင်လိုက်ကြပါတယ်မဲဆုံမျက်နှာကလည်းလက်ခံနဲ့ဝန်းပါသွားပါတယ်အဲ့ဒီနောက်မှာတော့မဲဆုံကဆရာကြီးရဲ့ခွင့်မြုပ်ချက်ကြောင့်ထဲပါတယ်တယောက်ကြအုံမောင်ရဲ့လက်တစ်ဖက်ကိုဆွဲပြီးရောင်ရောင်ဖျားခါသူတို့တဲရင်လေးစီကိုသ
တရွရွထွက်ခွာသွားခဲ့ပါတော့တယ်တရွလုံးကတော့အုံမောင်တယောက်တည်းပျော်ရွှင်စွာနဲ့လမ်းလျှောက်ပြီးသူ့ဝင်ကိုပြန်သွားတာကိုမြင်လိုက်ကြပါတော့တယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာပီပီမန္တလေးရဲ့စိတ်ဝင်စားဖွယ်ရဇလန်းကောင်းတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာပီပီမန္တလေးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ